Amaza, Piende Saisia, Andre Morandi, Tanshia Shesa Nakunetrain, Piende Nangan, Elba Murin, Wipawadi, Wetu Tamai, Atopati, Sadipin, Sazon Yibi, Shaku, Seamia Dandin Bianso Do, The Adol Livendi, Morai Tinshado, Sao Do Pipadi, Isao, The Adol Livengo, Morai di, Tangoya Lazer Kuniga Yivadi, Shikuzolin, Isa Oi Tadanti, and the Chauce Joby Pidole, Nangan Didirin, Pada Mumupin, Pianso Yedanese, Towi Pesunese, Pibadi. Saoi a John Yama, a chee eat the ball, Aino Bujin eat the ball, Midazu eat the ball, Mesu eat the ball, Drinko Jin eat the ball, Alolo Chin eat the ball, Gonzong eat the ball, O Jin eat the ball, Pio Shui Mu eat the ball, go Prince O Yin. Bawago, all me impressions on Nita and Nigo, you'll be a jimpy body. Isa Utego, Mimanang and Leama, Sayago chicken, Liza Jado, Sapa break them yadra, a two tensor like body. I can't it. Chichen Nubinya Chitaha, a Nubinya, a debinya to cooler. Tamamho, a low leo bolar, eh? Bagadi say the mula. Do you make on go, my pig again? Now, me go to cook, tell me yaw me. Nubinya so a ballet. A nubinya di, the bawa loga jigo, tell me pump pit hadi, lupit di lo, saesia begonga, piohere. Yo yo udaha young galerigo, jila yen, begon ye soha, then your de so pijango, training ballet. The bawa jiha, pajisia di outdra, pajiga yeo congenrigo, panty bide. The bendry, bambuni. เป็นเลยแต่สิตะตวาอเล่นอ๋อซะเลยกงเจนฤกูไปเลยปจีเสียก็ทุกสิทธิ์กูก็ต้องสนในไอ้ไอ้กงเจนฤกูปုံตุซวยเลยพ่อยซีเลยอนุปัญญาอภิเษกพันธุ์ดีเลยตะบาวาจีหาวัตถุตะโพอะตั่วอาชีกันปิสิฤกูพันธุ์ดีไปเลยงูดันฤสมัตฤเพชรมะยะฤลุตะหมู่ฤสายเสียหาชุบทวินฤกงเจนปิสิฤกูเต็งจ้องอยู่ไล่ปีลุยาย้วยอยู่เลย ပွဲကြီးပြိတ္တတွေနားလည်နိုင်တဲ့သူတို့ကိုစိတ်လုံရှားစေတဲ့အလွမ်းဆက်တစ်ပုဒ်ကိုဖန်တီးလိုက်တယ်ဘေကွန်ရဲ့ဖော်ပြပါအနက်ဖွင့်ဆိုချက်ကိုလက်ခံနေဆိုရင်ချစ်တာမှာလဲအနုပညာရှိတယ်ဆိုတာကိုလက်ခံရပြီလိမ့်မည်အခြားသောကိစ္စများမှာတဘာဝကြီးဟာကုန်ကျဲများကိုပေးပြီးအနုပညာကိုလူကဖန်တီးရသလိုအချက်ကိစ္စမှာလဲတဘာဝကြီးဟာကုန်ကျဲများကိုပေးထားတယ်တဘာဝကြီးဟာ လူတွေကိုကြားနဲ့မှဆိုပြီးနှမျိုးခွဲပေးထားတယ်မျိုးနွယ်တွေပြန်ပွားအောင်လှုပ်ဖို့လိုအပ်ချက်ကိုဖန်တီးပေးထားတယ်သွေးသားတောင်းတမှုကိုဖန်တီးပေးထားတယ်သွေးသားတောင်းတမှုဟာသွေးသားကိုဖြည့်ဆည်းဖို့နဲ့ကြားနဲ့မှကိုပေါင်းစပ်အောင်လှုပ်ပေးတဲ့ပကတိစိတ်ပါပဲလူသားဟာအဲ့ဒီကုန်ကျန်းတွေကိုခက်အဆက်ဆက်ပြုပြင်မွမ်းမံပြီးလှပအောင်တည်ကုန်းခဲ့တယ်အဲ့ဒီလူသားမလုပ်ခဲ့ရင်ကျွန်တော်တို
ဗောကျွန်တော်တို့ဟာတိရစ္ဆာန်တွေရဲ့အချက်ကိုကြည့်မယ်နောက်ပြီးတော့ရည်စားစာတစ်စောင်ကိုဖတ်မယ်ဒီနှစ်ခုကိုကြည့်လိုက်ရင်အချက်ကိစ္စမှာတဘာဝအနုပညာဟာဘလောက်အလန်းကွာခြားနားနေတယ်ဆိုတာကိုခံမှန်းနိုင်တယ်တလောကလန်ဒန်ကိုရောက်သွားတော့အဖိုးကြီးတယောက်ရဲ့အကြောင်းကိုကြားခဲ့ရတယ်အဖိုးကြီးကသူ့သမီးအတွက်စာအုပ်ဝယ်တယ်ဒီစာအုပ်ထဲမှာဖုံမကိစ္စတွေဘာတွေတော့မပါပါဘူးနော်လို့မရေတည့်ရနဲ့မေးတယ်ဒီတော့စာအုပ်ရောင်းတဲ့အမျိုးသမီးကမပါပါဘူးရှင်ဒါကအချက်ဝတ္ထုပါလို့ဖြေတယ်ဒီပုံမြင်ကလေးဟာရဲစရာပုံမြင်ကလေးဖြစ်ပေမဲ့လေးနက်တဲ့ပြက်လုံးကလေးဖြစ်ပါတယ်ပြက်လုံးများထုံးစံအတိုင်းအမှန်တရားကိုအကျယ်ချဲ့ပြီးပြောထားတာပါအချက်ဝတ္ထုတိုင်းမှာဖိုမနဲ့ပတ်သက်တဲ့အကြောင်းတွေအများကြီးပါကြတယ်ဒါပေမဲ့လူအချက်ရဲ့ထူးခြားချက်ကတော့အလွန်ရိုးစစ်တဲ့ပဂတိစိတ်တစ်ခုဖြစ်တယ်သွေးသားဆန္ဒကိုအလွန်လှပစမ်းကြယ်ရှုပ်ထွေးတဲ့စိတ်ပိုင်းဆိုင်ရာခံစားမှုအဆောက်အုံကြီးအဖြစ်ဆောက်လုပ်နိုင်ခဲ့ခြင်းပဲဖြစ်ပါတယ်သွေးသားဆန္ဒဆိုတာခဏပဲတည်တန်းရှိပါတယ်ဒီလောက်တည်တန်းထိုးလာတဲ့သွေးသားဆန္ဒဘောကနေပြီးဒီလောက်ပြောင်းလဲလို့တဲ့ပဂတိစိတ်ထဲကနေပြီးလူဟာဒီလောက်တန့်စင်ပြီးဒီလောက်ကြာရှည်တဲ့အချက်ဆိုတဲ့ခံစားချက်ကိုဘယ်လိုလုပ်ပေါ်ပေါက်လာလုံနိုင်တယ်လဲအဲ့ဒီသွေးသားဆန္ဒကိုဘယ်လိုလုပ်ပြီး
တန့်စင်မုံမြက်လောင်လုံနိုင်တယ်ချက်ချင်းနုပညာအကြောင်းကိုနားလည်ခြင်းရင်ဒီပြဿနာကိုဖြေရှင်းရလိမ့်မယ်ဒါပေမဲ့ပြဿနာကိုမဖြေရှင်းခင်ပဏာမမေးခွန်းတွေကိုတော့ဖြေကြရလိမ့်ဦးမယ်ယောက်ျားမိန်းမထောင်ပေါင်းများစွာတို့ဟာနေ့စဉ်နဲ့အမျှတွေ့ဆုံနေကြတယ်ဒီလိုတွေ့ဆုံနေကြတဲ့အထက်မှာတယောက်ကိုတော့မချစ်မိပဲဘာဖြစ်လို့အခြားတယောက်ကိုတော့သွားချစ်မိရတယ်လဲတယောက်ကိုတော့စိတ်ဝင်စားပဲဘာဖြစ်လို့အခြားတယောက်ကိုသွားပြီးစိတ်ဝင်စားရတယ်လဲဒီအမေးကိုဖြေစရာနှစ်ခုရှိတယ်အဖြေနှစ်ခုစလုံးမှာအမှန်တွေတော့ပါနေတယ်ပထမအဖြေကဒီလိုကျွန်တော်တို့ရဲ့ဘဝအချို့သောအရွယ်တွေမှာအထူးသဖြင့်ကြီးကောင်ဝင်စားအရွယ်နဲ့အသက်50နားရောက်တဲ့အရွယ်တွေမှာချစ်ချင်းကိုတောင်းတလာတတ်ကြတယ်ဘသူကိုချစ်တယ်ရဲ့လို့တော့မဟုတ်ဘူးဒါပေမဲ့ထွေပြားတဲ့ခံစားချက်မျိုးပါတစုံတစ်ခုကိုမျှော်လင့်ပြီးကြည်နူးနေတတ်တဲ့စိတ်မျိုးပါဒီလိုအချိန်မျိုးမှာလူတစ်ယောက်ဟာသူ့စိတ်ကူးထဲကမိုးနှက်မယ်လို့လှတဲ့မိန်းကလေးတွေကိုအစွဲလန်းကြီးဆွဲလန်းနေတတ်တယ်စိတ်ကူးထဲကမိန်းကလေးလို့ပြောရတာကတခြားကြောင့်မဟုတ်ဘူးတကယ်မိန်းကလေးမှမတွေ့သေးပဲကိုမိန်းမငယ်လေးတစ်ယောက်ဟာဝတ္ထုထဲကဇက်လိုက်တွေနာမည်ကျော်ရုပ်ရှင်မင်းသားတွေအင်္ဂလိပ်စာပါမောက္ခတွေကိုကြိုက်ချင်ကြိုက်နေတတ်တယ်။အချစ်ကိုလုံးစော်ပေးတဲ့ဆေးတွေထဲမှာငယ်ရွယ်နုပြိုခြင်းဆိုတဲ့ဆေးကတော့အာနိသင်အထက်ဆုံးပါပဲ။နုပြိုခြင်းဆိုတဲ့နတ်တုတ်တာရီကိုတောက်ပြီးတာနဲ့မိမတိုင်းဟာဟဲလင်မင်းသမီးလို့လှနေတော့တာပဲလို့ဂါထီကရေးခဲ့ပူပါတယ်။ချစ်သူလောင်းအလာကိုစိုးရင်တကြီးစောင့်မျှော်ရင်းနဲ့ပထမဆုံးတွေ့ဆုံခဲ့တဲ့နေ့လိုစပွဲမင်းကလေးဟာသူ့အချစ်ကိုနှိုးပေးလိုက်သူဖြစ်လာတော့တာပါပဲ။မင်းကလေးနဲ့ယောက်ျားလေးတွေ့ဆုံရတဲ့အခြေအနေများဟာလည်းအရေးကြီးတဲ့အခန်းကပါတတ်ပါတယ်။မိမိတို့ရဲ့ခံစားချက်များတောင်းတမှုများကိုဖော်ထုတ်ဖို့ဝင်လေးတယ်။ရှက်ကြောက်တတ်သူများကြတော့လဲအခြေအနေပေးလို့တယောက်နဲ့တယောက်ရင်းနှီးလာခဲ့ကြတာမျိုးလည်းရှိတယ်။မင်းကလေးတွေရဲ့အမြင်မှာယောက်ျားတယောက်ရဲ့ဂုဏ်သိက္ခာကြော်စောမှုစသည်တို့ဟာအဲ့ဒီယောက်ျားလေးရဲ့ဘေးပတ်လည်မှာမြူမုံတွေဝိုင်းတယ်လို့ဝိုင်းနေတတ်ပြီးသူ့အပြစ်တွေကိုဖုံးကွယ်ပေးထားတတ်တယ်။လေရင်မှုတယောက်ဇက်လိုက်မင်းသားတယောက်ဘောလုံးသမားတယောက်စကားပြောကောင်းတယောက်ရဲ့အောင်မြင်ကြော်ကြားမှုဟာအချက်ဇလန်းတစ်ပုဒ်ကိုမွေးဖွားပေးရမှာအဓိကလက်သေးတွေပဲလူချင်းတွဲခွင့်ကြုံကြတဲ့အခါမှာခံစားမှုချင်းတူကြတယ်လို့လဲတယောက်နဲ့တယောက်ထင်သွားတတ်ကြတယ်တယောက်နဲ့တယောက်တွေ့ကြတော့ကြားလူရဲ့စကားတွေကိုကြားပြီးသားဖြစ်နေကြတဲ့အတွက်အကြည့်နှစ်ခုဟာစုံမိကြတယ်တယောက်ရဲ့ခံစားချက်တွေကိုအပြန်အလှန်ဖော်ပြကြတယ်မော်တော်ကားတူစီလာကြတော့ကားကဂျိုင်းတစ်ခုတည်းကိုကျသွားတယ်။လက်ချင်းထိမိကြတယ်။မရည်ရွယ်ပဲထိမိသွားကြတယ်။ဒီလောက်ဆိုရင်လုံလောက်သွားပြီပေါ့။တယောက်နဲ့တယောက်အသွင်တူတာမတူတာတွေအပါထား။အဖြစ်အပျက်တွေကြောင့်ချစ်သူနှစ်ယောက်ဟာဆုံမိသွားကြတယ်။အခြေအနေကဖန်တီးလို့ချစ်သူဖြစ်သွားကြတယ်ပေါ့။ဒုတိယအဖြေကတော့ဒီလို။ဒီအဖြေကတော့ပထမအဖြေနဲ့ပြောင်းပြန်မယ်။ဒီအချိန်မျိုးကတော့လျှက်တစ်ပြက်အချစ်လို့ခေါ်နိုင်တယ်။မြင်မြင်ချင်းချင်းမိတာမျိုးလို့လည်းခေါ်နိုင်တယ်။တနည်းပြောရမယ်ဆိုရင်နှစ်ဖူးစာပါလာလို့ရှေးကရေဆက်ပါလာလို့ချင်းမိတာမျိုးလို့လည်းပြောလို့ရတယ်။ခေါမဒဏ္ဍာရီပုံမြင်တစ်ပုဒ်ရှိတယ်။ဒီပုံမြင်အရလူဆိုတာမိမနဲ့ယောက်ျားပေါင်းဆက်ထားတဲ့တတ္တဝါလို့ဆိုတယ်။နောက်တော့ဖျားသခင်ကသူတို့နှစ်ယောက်ကိုခွဲပစ်လိုက်တဲ့အတွက်မိမနဲ့ယောက်ျားဟာတယောက်ကိုတယောက်အမြဲတမ်းလိုက်လံရှာဖွေနေကြတယ်လို့ဆိုတယ်။ဒီလိုထာဝရဘုရားကဖန်ဆင်ပြီးခွဲခြားပစ်လိုက်တဲ့ကိုခနာအစိပ်ပိုင်းနှစ်ခုဟာတစ်ခုနဲ့တစ်ခုပြန်လည်တွေ့ဆုံကြတာနဲ့တပြိုင်နက်အလွန်ပြင်းထန်အားကောင်းပြီးအလွန်ချုံမြိန်နဲ့ဆက်သွယ်မှုကြောင့်သူတို့နှစ်ခုဟာတစ်ခုနဲ့တစ်ခုသွေးသားတော်ဆက်ကြတယ်ဆိုတာကိုသိသွားကြတယ်။အဲ့ဒီပုံပြင်ရာကျွန်တော်တို့ကိုယ်တွင်းမှာတစုံတစ်ခုသောလှပတဲ့အရေးချင်းတစ်ခုရှိတယ်တဲ့။အဲ့ဒီလှပတဲ့အရေးချင်းဟာကွဲကွာသွားတဲ့လှပတဲ့အရေးချင်းကိုလိုက်လံရှာဖွေနေတယ်တဲ့။ဒါကြောင့်မို့ယောက်ျားကလေးဟာလှပတဲ့မိန်းကလေးကိုတွေ့ရင်လူပြိုပေါက်ဘွားကစိတ်ကူးအိမ်မက်ထဲမှာမျှော်မှန်းခဲ့တဲ့နတ်မိမယ်လို့မိန်းကလေးမျိုးကိုတွေ့သွားရင်သူ့အပေါ်မှာတိတ်ညွတ်သွားပြီးချစ်ခင်နှစ်သက်ချင်းဖြစ်ပေါ်လာတာဖြစ်တယ်တဲ့တချို့လူတွေရှိတယ်သူတို့ဟာရုပ်ရည်ယူပကအဖြစ်လဲနှစ်သက်ဆွဲလန်းဖွယ်ကောင်းတယ်နှုတ်အဖြစ်လဲချစ်ခင်နှစ်လို့ဖွယ်သောစကားကိုဆိုတတ်တယ်အဲ့ဒီလိုကာယကံအဖြစ်လဲလှဝစီကံအဖြစ်နဲ့လှတဲ့သူမျိုးကိုဆိုရင်သူ့အပေါ်မှာအပြစ်ရယ်လို့လုံးဝမမြင်တော့ပဲအချစ်ဝင်နေတော့တာပဲသူတို့နဲ့ရင်းရင်းနီးနီးကက်ကက်နေရလေလေ
သူတို့ကိုချစ်ခင်နှစ်သက်လာလေလေဖြစ်တတ်တယ်။သူတို့နှုတ်ဖျားကထွက်လာတဲ့အတန်ဟာခိဒတန်လိုတာယာငြိမ်ရောင်းနေ။သူတို့ရဲ့စကားဟာကြပြတပုတ်လိုလှပနေတယ်။လူတစ်ယောက်ကိုချွင်းချက်မရှိလုံးဝအုပ်တုပ်ပုံပြီးချစ်ရမျက်နှိုးရတာဟာအလွန်ကြီးကျယ်တဲ့ချမ်းသာဒုက္ခဖြစ်ပါတယ်။ကိုချစ်သူရဲ့အစင်းနဲ့အချင်းခန္ဓာကိုယ်အလှနဲ့စိတ်အလှကိုမျက်နှိုးမှုအပေါ်မှာခြေခံတိဆောက်ထားတဲ့အချက်ဟာအလွန်ထက်သန်တဲ့ပီတိကိုဖြစ်စေပါတဲ့။ဒါကနှစ်ဖူးစာပါလို့ရှေးရည်ဆက်ပါလို့တွေ့ကြတာမျိုးပေါ့။ဒါပေမဲ့လောကမှာဒီလိုအခြေအနေလည်းမပေးရှေးရည်ဆက်လည်းမပါပဲနဲ့တယောက်ကိုတယောက်ဘဝကျင်းပေါ်ဖြစ်ရွေးချယ်ခဲ့ကြတာလည်းရှိပါတယ်။အဲ့လိုလူမျိုးတွေအတွက်ချက်ချင်းအမှုပညာဟာဘလောက်အကူအညီပေးနိုင်တယ်လဲ။ဘလို့လမ်းညွှန်မှုတွေများပြုနိုင်ပါတယ်လို့မေးစရာရှိတယ်။စိတ်သဘောဖြောက်မှန်တာစိတ်ရှိတာသူတို့ဖြင့်ကြည်လင်ရွှင်ပြတဲ့စိတ်သဘောရှိတာတို့ဟာပျော်ရွှင်ချမ်းမြေ့မှုကိုလိုက်လံရှာဖွေရမှာအလွန်အဖို့တန်တဲ့အရေးချင်းတွေဖြစ်တယ်။အမြဲတမ်းမဟုတ်တဲ့အတိုင်းအများအဖြစ်တော့ဒီအရေးချင်းများဟာကျဲမာတဲ့စိတ်ထားနဲ့ကျဲမာတဲ့ကိုယ်ခန္ဓာကပေါ်ထွက်လာခြင်းဖြစ်တယ်။ဒါကြောင့်မို့တုံးနဲ့တူဖူးစာဘက်ရွေးကြတော့မယ်ဆိုရင်သက်ဆိုင်ရာမိသားစုများမိဘများဟာဒီအချက်ကိုလေးထားစဉ်းစားသင့်တယ်။ပျော်ရွှင်ချမ်းမြေ့မှုဆိုတာပျော်ရွှင်ချမ်းမြေ့မှုရှိရာရက်မှာပဲကြီးထွားနိုင်တယ်။အောင်ဤချုပ်ချယ်မှုတွေစိတ်ညစ်စရာတွေများတဲ့ပတ်ဝန်းကျင်မှာအချက်အချက်ချင်းညှို့နှံသွေးချောက်သွားမှာပဲ။မိမတွေဟာအာကောင်းပြီးကျဲမာတန်ဆန်းတဲ့ယောက်ျားတွေနဲ့နေရတာကိုပျော်ကြတယ်။ယောက်ျားတွေကတော့ချစ်ခင်ယူရတပီးကိုယ့်နောက်ကိုဖဝါချီတက်လိုက်ခြင်းနဲ့မိမတွေနဲ့နေရတာကိုပျော်တတ်ကြတယ်။တော်တော်ငယ်တဲ့မိမပြိုကလေးတွေကတော့ကိုယ်လွှမ်းမိုးချုပ်ကန်လို့ရတဲ့ယောက်ျားမျိုးနဲ့မှလက်ထက်ချင်တယ်လို့ပြောလို့ရှိတယ်။ကျွန်တော်တွေ့ဖူးသမျှကိုပြောရရင်တော့တတိနဲ့ကျမ်းမာတန်ဆွမ်းမှုကြောင့်ယောက်ျားတယောက်ကိုချစ်ခဲ့မိတဲ့မိန်းမတွေဟာပျော်ရွှင်ချမ်းမြေ့မှုကိုရကြတာများတယ်။အခြားအကြောင်းကြောင့်ယောက်ျားတယောက်ကိုချစ်ခဲ့မိတဲ့မိန်းမတွေထဲမှာပျော်ရွှင်ချမ်းမြေ့မှုကိုတကယ်ရတဲ့မိန်းမဆိုတော့မတွေ့ဖူးသလောက်ပါပဲ။အလားတူပဲနှုတ်ကျန်းရှာကျန်းကြံတန်းခတ်တယ်ရော်တဲ့မိမတယောက်ကိုရလို့ပျော်ရွှင်ချမ်းမြေ့မှုကိုရတဲ့ယောက်ျားကိုလည်းကျွန်တော်တကားမှမတွေ့ဘူးတလို့ပါပဲမိမတယောက်နဲ့ယောက်ျားတယောက်ဟာတခါတခါတွေ့ဦးယုံနဲ့တယောက်ကိုတယောက်ဘဝကျင်းဖို့အဖြစ်ဆုံးဖြတ်ရွေးချယ်ဖို့ကိစ္စဟာတော်တော်ခက်ပါတယ်ဒီနေရာမှာတော့အသိဉာဏ်နဲ့စဉ်းစားတာထက်ပကတိစိတ်နဲ့ဆုံးဖြတ်တာကပိုတော်ကောင်းလိမ့်မယ်ထင်ပါတယ်သူ့ကိုချစ်ရမလားလို့မေးခွန်းထုတ်ဖို့မသင့်ပါဘူးချစ်တယ်မချစ်ဘူးဆိုတာမေးခွန်းထုတ်ဖို့မလိုပဲကိုယ့်ရင်ထဲမှာအလိုလိုသိရမယ့်ကိစ္စဖြစ်ပါတယ်အခြားသောအရာများမွေးဖွားလာသလိုပဲအချက်ဟာလည်းတဘာဝအလျောက်လိုလိုမွေးဖွားလာခြင်းဖြစ်ပါတယ်ချက်ချင်းအမှုပညာကိုနောက်မှလေ့ကျင့်ယူရတာပါလောလောဆယ်မှာတော့အမှုပညာတဲ့ဟာသူ့ရဲ့ကုန်ချင်းပစ္စည်းတွေကိုဘယ်အချိန်မှစတင်ပုံဖော်တယ်လဲဆိုတဲ့အချက်ကိုအရင်ရှာဖွေကြည့်ကြပါတယ်သူ့ရဲ့DL Amor ဆိုတဲ့ဝတ္ထုထဲမှာစတင်တယ်ကအချစ်ဆိုတဲ့ခံစားမှုမွေးဖွားပေါ်ပေါက်လာပုံကိုနှစ်သက်စပွဲရေးဖွဲ့ထားခဲ့ပါတယ်။ဒီမှာသူဖော်ပြထားတဲ့အရေးကြီးတဲ့အချက်တွေကိုပထမထောက်ပြခြင်းပါတယ်။နောက်ပြီးတော့မှကျွန်တော်ဘလို့မြင်နေဆိုတာကိုထပ်ပြောပါမယ်။အချစ်ဟူသည်မဟာအထင်ကြီးမြင်လို့ချင်းအရှိန်ဟုန်ကြီးစွာဖြစ်ရကပေါ်ထွက်လာခြင်းဖြစ်တယ်။ဒါမှမဟုတ်ရင်လည်းတနာကယူနာကိုဖြစ်စေတဲ့တောင်းတမှုကိုဖြစ်စေတဲ့အဖြစ်ပျက်တစ်ခုအရှိန်ဟုန်ကြီးစွာဖြစ်ရာကပေါ်ပေါက်လာခြင်းဖြစ်တယ်။တော်စရရဲ့အင်နာဂရီနီနာဝတ္ထုမှာဘရွန်စကီးဟာယထာဘော်ကဆင်းလာရင်မဒန်ဂရီနီနာဟာတော်တော်ချောတာပဲ။ငါ့ကိုဗာဒိတ်ပဲနဲ့ကြည်သွားတာပါလိမ့်ဟုတစိမ့်စိမ့်တွေးလာတယ်။ယူဂျင်ဂရင်ဒတ်ဝတ္ထုထဲမှာချာဂရင်ဒတ်ဟာတစ်ဖက်သက်ခံစားနေရတဲ့စိတ်ကူးရင်ဇက်ဆောင်တစ်ယောက်ဖြစ်တညနေမှာဇက်လိုက်မင်းသမီးရဲ့ဘဝထဲကိုဝင်ရောက်လာခဲ့တယ်။အဲဒီအချိန်ကစပြီးသူမဂျာဂရင်ဒတ်ကိုဘဝတစ်ချောင်းလုံးဆွဲဆွဲမြဲမြဲချစ်သွားတော့တာပဲ။အာကြီးရဲ့အဖြစ်ပြက်တစ်ခုကြောင့်မိန်းကလေးတစ်ယောက်ရဲ့အပေါ်မှာအာယုံစူးစိုက်မိသွားပြီဆိုတာနဲ့တပြိုင်နက်။အဲဒီမိန်းကလေးကိုမတွေ့ရမမြင်ရလေလေတွေ့ချင်မြင်ချင်ဇောရီဖြစ်လာပြီးအချက်ဟာလည်းပိုးလို့အားကောင်းလာခဲ့ပါတယ်။မိမတို့ရဲ့ခွန်အားဟာတခြားမဟုတ်။နောက်ကျရောက်လာခြင်းသူမဟုတ်အလန်းကွာဝေးခြင်းပဲဖြစ်တယ်လို့ဒသနိကဗေဒပညာရှင်အာလိန်ကပြောခဲ့ဘူးတယ်။နီးကန်နေခြင်းဟာမိမတွေရဲ့အားနည်းချက်ကိုချက်ချင်းဖော်ပြသလို
ဖြစ်နေတယ်။ဝေးကွာနေခြင်းဟာကျွန်တော်တို့လူပြိုပေါက်အရွယ်တုန်းကစိတ်ကူးအိမ်မက်ထဲမှာရှိခဲ့တဲ့နတ်မိမယ်ကလေးတစ်ပါးဖြစ်သွားစေတယ်။စတန်ဒါကဒီလိုဖြစ်စဉ်မျိုးကိုပုံဆောင်ခဲ့အသွင်ဆောင်ခြင်းလို့ခေါ်ခဲ့တယ်။သူကဝေးကွာနေတဲ့မိန်းကလေးကိုတက်သားစာကလေးတစ်ခုနဲ့နှိုင်းတယ်။အဲ့ဒီတက်သားစာကလေးဟာစာတွင်ကြီးတဲ့ကိုရပောင်းများစွာကြာသွားတော့တောက်ပတဲ့ပုံဆောင်ခဲတွေဖုံးလွှမ်းသွားပြီးကြောက်မြတ်ရတနာတစ်ခုနဲ့တူသွားတယ်လို့ပြောခဲ့ပါတယ်။အဲ့လိုပုံဆောင်ခဲအသွင်ဆောင်တဲ့ဖြစ်စဉ်လွန်မြောက်သွားတဲ့နောက်မှာဖြင့်ကိုချစ်သူဟာကွဲပြားခြားနားတဲ့လူတစ်ယောက်ဖြစ်သွားပြီးအစင်မြင့်နဲ့တာလွန်တဲ့လူတစ်ယောက်လည်းဖြစ်သွားတော့တယ်လို့သူကပြောခဲ့ပါတယ်။ဒါကြောင့်ပရုစ်ကအချစ်ဆိုတာဆန္ဒဆွဲဆန်တယ်တဲ့။ကျွန်တော်တို့ဟာတကယ်တက်ရှိလူတွေကိုချစ်နေတာမဟုတ်ဘဲကျွန်တော်တို့စိတ်ကူးတွေကဖန်တီးထားတဲ့သူတွေကိုချစ်နေကြခြင်းသာဖြစ်တယ်လို့ပြောခဲ့တယ်။အလားတရားဆိုတာကြည်သူရဲ့မျက်နှာပေါ်မှာတည်တဲ့စကားလိုပေါ့။ကိုတင်ကရင်ရွှေနှန်းပေါ့။ပုံဆောင်ခဲ့အသွင်ဆောင်မှုဖြစ်စဉ်ပြီးတဲ့နောက်မှာဒုတိယကြိမ်တွေ့တဲ့အခါမှာတော့ကျွန်တော်တို့အဖို့အချစ်တွေပြည့်ပြည့်မှာကိုစိုးရင်စရာမလိုတော့ပါဘူး။ဘာဖြစ်လို့လဲဆိုတော့ကိုကခံစားချက်တွေပြည့်နေတော့တကယ့်ချစ်သူကိုမမြင်နိုင်တော့ဘူး။ကိုချစ်သူဟာကိုရှေ့မှာရက်နေမယ်။ကိုနဲ့မျက်နှာချင်းဆိုင်ပြီးစကားပြောချင်ပြောနေမယ်။ဒါပေမဲ့အဲ့ဒီအခါမှာလူအစ်စ်ကိုမမြင်တော့ဘဲပုံဆောင်ခဲအသွင်ကိုမြင်နေရလို့ပဲ။ကိုချစ်သူကကိုကိုလာစကားတွေပြောနေပေမဲ့သူ့လိုကိုလိုစကားလိုမထင်တော့ဘူးတဲ့။ကိုချစ်သူကစဉ်းစားဉဏ်ကင်းမဲ့နေရင်လဲစဉ်းစားဉဏ်ကင်းတယ်လို့မထင်တော့ဘူးတဲ့။အဲ့ဒီအချိန်မှာချစ်သူတို့ခံစားရတဲ့ပီတိကိုဖြက်စီးနှောက်ယှက်ခြင်းမပြုနိုင်တော့ဘူးတဲ့။ဘာဖြစ်လို့လဲဆိုတော့အဲ့ဒီပီတိကိုဖြစ်စေတဲ့အကြောင်းရင်းစစ်မြင်ဟာကိုယ်ရင်နဲ့အဲတဲ့နှလုံးထဲကိုရောက်နေလို့ပါပဲဒီလိုဖြစ်နေတော့မှာတော့အချစ်ဟာပျော်ရွှင်မှုကိုယူဆောင်လာခဲ့တဲ့ဘောတခြားဘာကိုမှမမြင်နိုင်ကြဘူးဘောဒါပေမဲ့မိတော်တစ်ခုဟာလောင်စာမရှိပဲမတောက်နိုင်ဘူးမျောလင်းချက်ဆိုတဲ့လေပြေလေငင်းမရှိခဲ့ရင်အဲ့ဒီမိတော်ဟာငြိမ်းသွားမှာပဲချစ်သူဟာအားတက်စရာရိပ်ရောင်ကိုမြင်ရရင်အားမတက်ဖဲမနေနိုင်ဘူးအားတက်ရတယ်ကြည်နူးရတယ်ကိုချစ်သူကတစ်ချက်လှမ်းကြည့်လိုက်တာချစ်သူလက်ကလေးနဲ့ထိလိုက်ရတာကင်လိုက်ရတာအားတက်စရာအဖြေကိုကြားလိုက်ရတာတွေဟာချက်ချင်းအကျိုးထူးစေပါတယ်ဒီလိုရဲ့ရောင်တွေဟာချစ်သူစီမိန်းကလေးစီကစက်လိုက်လာနေပြီထင်းထင်းရှားရှားပြပြီဆိုရင်တော့ပြန်လည်မေတ္တာတက်ဝင်ကြပြီဆိုတဲ့သဘောကိုစောင့်လာပြီပေါ့အဲ့ဒီအချိန်မှာတော့ဒီထက်ပျော်ရွှင်မှုဆိုလို့ဘယ်မှာရှိတော့မှာလဲဒါပေမဲ့လုံခြုံမှုကိုတိတ်ပြီးအသားပေးလို့ရင်အဲ့ဒီပျော်ရွှင်မှုကလေးဟာလည်းပျက်စီးသွားတော့ပါလေလူတော်တော်များများမှာဖြစ်လေရှိတာကဓမီကြီးစားဖြစ်ခါစချစ်ဦးသူဖြစ်ခါစမှာတယောက်နဲ့တယောက်တန်တရားတွေရှိနေတတ်ကြပါသေးတယ်နှွေထွေးလိုက်အေးဆက်လိုက်အတက်စရာတွေ့လိုက်စိတ်ပျက်စရာတွေ့လိုက်နဲ့တလဲစီကြုံတတ်ကြပါတယ်ဒီလိုဖြစ်ကြရတာဟာတယောက်နဲ့တယောက်မချစ်ကြတော့မဟုတ်ပါဘူးဒီလိုဖြစ်ရတာဟာတယောက်နဲ့တယောက်ရှက်ကြောက်နေကြလို့တယောက်နဲ့တယောက်အင်ဂျူရီတွေသိခါတွေဆယ်နေကြလို့သာဖြစ်ပါတယ်ချစ်သူတွေဟာအသေးစိတ်ကလေးတွေကိုကြည့်တတ်ကြပါတယ်မြင်လဲမြင်တတ်ကြပါတယ်ခေါင်းကိုက်လို့ကပတ်ကကြက်နေလို့ခြေအိတ်ကပေါက်နေလို့မကြည်မသာဖြစ်တာမျိုးကလေးတွေကိုမြင်ပြီးအဲ့ဒါကလေးတွေဟာမကောင်းတဲ့အတိတ်နမိတ်လို့ထင်ကျင်ထင်တတ်ကြတယ်ဘာမဟုတ်တဲ့အသေးဖွဲကလေးတခုဟာချစ်သူတယောက်ဖို့အကြီးအကျယ်စိတ်ညစ်စရာကြီးဖြစ်ခြင်းဖြစ်နေတတ်ပါတယ်ချစ်သူဟာအကြည့်တွေစကလုံးတွေအမှုအရာတွေကိုခွဲခြမ်းစိတ်ဖြာကြည့်တယ်။အဲ့ဒီအရာတွေရဲ့နောက်ွယ်မှာရှိတဲ့အဓိပ္ပာယ်ကိုလိုက်ရှာတယ်။ကိုချစ်သူကကို့အပေါ်မှာခက်စိမ့်စိမ့်ဆက်ဆံလာလို့ရှိရင်ကို့မှာဘာများအပြစ်ရှိလိမ့်မလဲလို့ကို့ဘာသာကိုပြန်စည်းစစ်တယ်။ဒါတွေကိုအကြောင်းရှာမရလေလေ။အကြောင်းရှာလို့လည်းဘယ်မှာရပါမလဲ။အကြောင်းကတကယ်မှမရှိတာ။အကြောင်းရှာမရလေလေ။သူချစ်တဲ့မိန်းကလေးအကြောင်းကိုပိုပြီးစဉ်းစားလာလေလေသူ့အခြေအားလဲသူ့ရင်ထဲမှာနှက်ဆိုင်လေးနဲ့လာလေလေဖြစ်လာတော့တာပဲဆိုရင်စိတ်ကပေါက်ဖွားလာတဲ့အချက်ဟာနှုတ်လိုက်တိုင်းအသားတွေကိုစူးဝင်သွားတဲ့စူးတစ်ချောင်းနဲ့အလားတရံတူတယ်ဒီအမြင်နဲ့ပြောရရင်မိမတို့ရဲ့အနုဘာဝ40တနည်းပြောရရင်ကလူဤတို့မြူဤတို့လောက်တာမျိုးတွေမမကျိုးကိုရှော့ချီတင်းချီလောက်တာမျိုးတွေဟာအချစ်ကိုနိုးကြနေအောင်ရှင်းတဲ့နေအောင်လောက်တဲ့မာယာပရိယေတွေလို့ထင်စရာပါပဲ။ရှော့ပေးလိုက်ပြန်ဆွဲလိုက်လုံနေတဲ့သုံးမွေလုံးကလေးတစ်လုံးကိုခုံပြီးလိုက်ဖက်နေတဲ့ကြောင်ကလေးတစ်ကောင်လို့ကျွန်တော်တို့သားကောင်တွေလ
ူတွေဟာလဲမာယာများတဲ့မိမတွေရဲ့အချော့မြူတွေကိုသဘောကျကြတယ်လူဆိုတာရတာကိုမလိုချင်မရတာကိုမှလိုချင်တတ်တဲ့သဘာဝရှိတယ်မဟုတ်လားဒီတော့မိမတို့ရဲ့မာယာတွေကိုသဘောကျတာဟာလဲမဆန်းပေဘူးပေါ့ဒါပေမဲ့မာယာပရိယေကိုကြာရှည်ကျင့်သုံးခြင်းဟာအချစ်ကိုပျက်စီးစေပါတယ်ကျွန်တော်တို့တမိုင်းမှာမာယာကျွေလွန်းလာတယ်လို့နာမည်ကြီးတဲ့မဒန်ရီကာမီယာဟာဘက်ဂျမင်ကွန်စတန်ကိုဖျားယောင်းသိမ့်သွင်းတယ်သူ့မာယာပရိယေတွေဟာလည်းအောင်မြင်ခဲ့တယ်ရင့်ကျက်တဲ့လူကြီးတစ်ယောက်ဖြစ်တဲ့ဘက်ဂျမင်ကွန်စတန်ဟာကလေးငယ်တယောက်လိုဖြစ်ခဲ့ရတယ်သူဟာငါ့ကိုတကယ်ချစ်တာမဟုတ်ဘူးဒါပေမဲ့ငါ့ကိုတော့နည်းနည်းပါးပါးသဘောကျဟန်တူရဲ့လို့သူတွေ့တယ်မဒန်ရီကာမီယာဟာသူ့ကိုကလေးလေးတယောက်လိုကစားနေတယ်ဆိုတာကိုတွေ့လာရတဲ့အခါမှာဘက်ဂျမင်ကွန်စတန်ဟာအကြီးအကျယ်စိတ်ဆင်းရဲရတယ်ငါဟာဒီလောက်မာယာများတဲ့မိမကိုတခါမှမတွေ့ဘူးသေးဘူးကြည်စမ်းဒင်းတို့ဟာဆက်စုပ်ဖွဲ့တတ္တဝါတွေပါကလားငါသူ့ကိုမုန်းတယ်လို့သူတတိရလာတယ်အဲ့ဒါနဲ့အတူပုံဆောင်ခဲအတွင်ဟာလည်းအရေးပြောကြသွားပြီသူဟာငှက်အုံးနောက်သာရှိပြီးဘာမှမှတ်ညံမရှိတဲ့မိမသတိမရတတ်တဲ့မိမလို့သိသွားခဲ့တယ်ဒီနေ့အဖြစ်မာယာများတဲ့မိမတွေဟာမာယာကိုအလွန်ကျွံသုံးမိပြီးဒုက္ခရောက်သွားတတ်ကြပါတယ်လူလောကဆန့်ကျင်ရေးသမားဆိုတဲ့ပြဿနာထဲမှာဆီလီမင်းနေဟာသူ့အလှနဲ့သူ့အပြောကလေးတွေကိုဆွဲမက်ခဲ့တဲ့ယောက်ျားတွေအားလုံးကနောက်ဆုံးမှသူ့ကိုဆွန့်ပစ်တာခံခဲ့ရတယ်မဟုတ်လားခွဲစိတ်စပွဲပေါ်မှာရောက်နေတဲ့လူမမာတယောက်ရဲ့အဆုတ်ထဲကိုအောက်ဆီဂျင်နဲ့တန်းငွေတွေတက်လက်စီသွင်းပေးနေရတဲ့ဆရာဝန်တယောက်လိုမာယာများရဲ့မိန်းမတယောက်ကအသက်80အရွယ်အဖိုးတယောက်ကိုမာယာပရိယေတွေနဲ့တွားပြီးမြူဆွဲတယ်ဆိုရင်အဲ့ဒီအဖိုးဟာလည်းရဟန္တာဇံပြန်မှုခံနိုင်ပါတယ်လားကျွေသွားမှာပဲဒါပေမဲ့အဲ့ဒီရက်ဆက်တဲ့ကစားနည်းကိုကစားတယ်မှာသလားကျွန်တော်ထင်ပါတယ်ကျွန်တော်တို့ယောက်ျားတွေတဲကစိတ်တက်အခိုင်ဆုံးဆိုတဲ့လူတွေဟာချစ်လိုပဲဖြစ်စေတနာကျင်တာလိုပဲဖြစ်စေမာယာပရိယေကြောင့်ရတဲ့အခွင့်အရေးတွေအကျိုးအမြတ်တွေကိုမလိုချင်ကြပါဘူးစွန့်လွတ်ဖို့အသင့်ရှိနေကြမှာပါပဲရရောသဘောထားကြည့်သူတယောက်ကတော့ကိုကချစ်ရတယ်ဆိုတာကိုကိုမင်းရဲ့တကူဩဇာအောက်မှာပုံအပ်ထားတာနဲ့အတူတူပဲဒါပေမဲ့ဒီလိုဖြစ်ရတာကိုကကျေနပ်နေတယ်လို့ပြောကောင်းပြောမိမယ်ဒါကိုမင်းကလေးကလည်းတန်ဖိုးထားတယ်ဆိုရင်ဒီအချက်မျိုးဟာတော့အကောင်းဆုံးပါပဲနှုတ်နှစ်ဘက်စလုံးကအပြန်အလှန်မျှဝေခံစားကြပြီအပြန်အလှန်ယုံကြည်မှုရှိတဲ့အချက်မျိုးဖြစ်တဲ့အတွက်အကောင်းဆုံးသောအချက်လို့ဆိုရလိမ့်မယ်ဒါပေမဲ့သူဟာဒီလိုအချက်မျိုးနဲ့မထိုက်တန်ဘူးဆိုရင်တော့သူ့ကိုတစ်ခါတည်းမှာမာယာချင်းနဲ့ချစ်ပြဖို့တစ်ခါတည်းမှာလိုအပ်ပါတယ်နှုတ်အပြန်အလှန်ချက်ခါစပထမအဆင့်ဟာပျော်စရာအကောင်းဆုံးချင်းလို့ယူဆလေရှိကြတယ်ဒီလိုယူဆတာလည်းမှန်ပါတယ်အဲ့ဒီအချိန်ဟာပုံဆောင်ခဲ့အတွင်နောက်တစ်ခါဆောင်ချင်းဖြစ်ပါတယ်ကြားလေတွေ့ရင်ဝေးတယ်လို့ထင်တဲ့အချိန်ဖြစ်ပါတယ်တယောက်မျက်စိထဲမှာတယောက်ဟာစံပြတွေဖြစ်နေတယ်ဒီလိုအချိန်တွေမျိုးဟာကြာရှည်တီလာခဲ့ရင်သူတို့နှစ်ယောက်ရဲ့ဘဝဟာလုံးဝပြည့်စုံချမ်းမြေ့တဲ့ဘဝပဲလို့ဆိုနိုင်လိမ့်မယ်ဒါပေမဲ့ဒီလိုအချက်မျိုးမှတော့မှပဲခံစားချက်နှစ်ခုဟာခွန်အားပမာဏအစင်မြဲညီတူညီမျှဖြစ်နေဖို့ဆိုတာအလွန်ရှားပါတယ်လူတော်များများဟာကိုလိုချင်တဲ့တွေ့တာတက်မှတ်သူကိုရရှိစေဖို့ပြန်လည်ရရှိဖို့လိုပါတယ်ဒါကြောင့်မို့အဲ့ဒီသူကိုချစ်နေဖို့လိုပါတယ်ကောင်းပြီဒါဖြင့်လူတယောက်ကိုချစ်ဖို့အချက်ကိုလုံဆော်ပေးလို့ရသလားလူကောလိုအပ်သလားတကယ်လို့ကိုအချက်စိတ်ဟာဒီလိုတာရှည်တဲ့အချက်မျိုးကိုပေးနိုင်စွမ်းမရှိရင်ပျော်ရွှင်မှုတသက်ကိုပဲလိုက်ရှာနေတာမျိုးကပိုပြီးမကောင်းပေဘူးလားရှေးအောင်ရင်ကျေးမှုခေတ်တွေတုန်းကတော့ဒီအတိုင်းပဲလုပ်ခဲ့ကြတာပါပဲယောက်ျားတယောက်ဟာမိန်းမတယောက်ကိုအလိုရှိလာတာနဲ့အဲ့ဒီမိန်းမကိုအတင်းအနိုင်ထက်ခြင်းပြီးခေါ်ဆောင်သွားတော့တာပါပဲအနိုင်ထက်ခေါ်ဆောင်ခြင်းခံရတဲ့မိန်းမဟာလည်းစစ်ဘရင်လက်ထက်မှာသူပြုသည်မြနှုတ်ရတဲ့ဘဝမှာနေရတော့တာပါပဲနောက်တော့မျိုးသမီးဟာအဲ့ဒီမျိုးသားကိုချစ်လာခဲ့တယ်။အဲ့ဒီမျိုးသားကသူ့ကိုရွေးချယ်ထားပြီကိုသူ့အရှင်သခင်ဖြစ်သွားပြီကိုဒါမှမဟုတ်ရင်လည်းအမျိုးသားဟာသူ့ချစ်နိုင်တဲ့သူမျိုးဖြစ်သွားပြီကိုနောက်ခေတ်တွေကြတော့ခေါ်အားရဲ့နေရာမှာစီးစိမ်ဥစ္စာနဲ့တကိုးအာနာတို့ကနေရာဝင်ယူလာခဲ့ကြတယ်။သူ့ကိုသူရွှေမုံကလေးတမုံအဖြစ်ဖန်ဆင်းလိုက်တဲ့အခါမှာဂျူပီတာဟာဒန်ဒီနဲ့တွေ့ဖို့
အခက်အခဲမရှိတော့ပဲလွယ်ကူသွားပြီမဟုတ်လား။ဒါပေမဲ့စည်းစားကြောင်သူတွေအဖို့အနိုင်အထက်ပြုလို့ချစ်ရတယ်။အရှင်သခင်မို့လို့ကိုယ့်ကိုပြန်ချစ်ရတယ်ဆိုတာမျိုးမကြိုက်ဘူးလေ။ယောက်ျားဆိုတာမိမရဲ့အရွေးကိုခံချင်တယ်။မချစ်တော့လဲအောင့်ခါနန်းဆိုတဲ့အဖြစ်မျိုးကိုတော့မလိုချင်ကြဘူး။အောင်နိုင်ချင်းခံရသူဟာသူ့အလိုလျောက်စိတ်လိုလက်ရမဟုတ်ဘဲနဲ့အတင်းကျပ်အောင်နိုင်ချင်းခံခဲ့ရရင်အနိုင်ရသူမှရတာမရှိဘူး။အောင်နိုင်မှုဟာလည်းပျော်စရာမကောင်းတော့ဘူး။အဲ့ဒီအခါကြမှသာလျင်တန်တရားနဲ့စိုးရင်စိတ်ပေါ်ပေါက်လာနိုင်တယ်ပျော်ရွှင်မှုအပေါင်းမှာအမြင့်ဆုံးသောပျော်ရွှင်မှုကိုပေးနိုင်တဲ့အလေးအကျင့်နဲ့ပြီးရင်ညီငွေမှုတို့ကိုချိုးနှိမ်နိုင်တဲ့အောင်ပွဲတွေသာလျင်အကောင်းဆုံးဖြစ်တယ်မွ슬င်ဘုရင်များရဲ့မိန်းမဆောင်ကလှပတင့်တဲ့မိန်းကလေးများကိုမွ슬င်ဘုရင်ကတိတ်မချစ်ကြဘူးဘာဖြစ်လို့လဲဆိုတော့သူတို့တွေဟာအနိုင်အထက်ဖန်ဆီးခေါ်ဆောင်လာခဲ့တဲ့တုံ့ပန်းတွေဖြစ်နေကြလို့ပါပဲအပြန်လန်အဖြစ်ဒီနေ့ခေတ်ပင်လယ်ကမ်းခြေပန်းဖြေရိတ်တာတွေကအလွယ်တကူရနိုင်တဲ့မိမတွေကြတော့လေအချစ်ကိုနှိုးဆွမပေးနိုင်ကြပြန်ဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ကတိတ်ပြီးလွတ်လပ်လွန်းနေလို့ပဲ။မျက်နှာဖုံးမရှိတဲ့နေရာ၊အိန္ဒြေတိတ်ခါမရှိတဲ့နေရာ၊ကိုယ့်ကိုယ်တိတ်ခါမဆောင်စည်းတဲ့နေရာတွေမှာအချစ်ဟာအောင်ပွဲခံပြီးတရဖူးမဆောင်နိုင်တော့ဘူးပေါ့။စိတ်ကူးရင်အချစ်ဆိုတာတိတ်ပြီးလွတ်လပ်လွန်းတဲ့မိမမျိုးတွေပေါ်မှာမချစ်နိုင်ဘူး။မပေါ်ပေါက်နိုင်ဘူး။ဘာသာတရားအရာဖြစ်စေအစဉ်အလာအရာဖြစ်စေစောင့်စည်းနေရတဲ့မိမတွေအပေါ်မှာသာစိတ်ကူးရင်အချက်မျိုးဟာဖြစ်ပေါ်နိုင်တယ်။ဒါကြောင့်မို့အနောက်အဖွဲ့တားဆီးတွေများမြောင်လာတဲ့အလေခက်လိုခင်မျိုးမှသာလျှင်စိတ်ကူးရင်အချက်ဟာပေါ်ထွန်းနိုင်တယ်။လူချင်းအနေဝေးလေလေစိတ်ကူးရင်အချက်ရဲ့ဒုတဲ့ပမာဏဟာကြီးလေလေပဲ။လူပြိုပေါက်ကလေးတစ်ယောက်ဟာဇက်စင်ပေါ်မှာမြင်ရတဲ့အငိတ်မင်းသမီးကိုချစ်မိတတ်တယ်။သူ့အတန်ကလေးနဲ့မျက်နှာကလေးကိုမြင်ပြီးမင်းသမီးဟာဘုံကျိုးပြတ်တဲ့နတ်မိမယ်ကလေးတစ်ပါးလို့ထင်တယ်။တကယ်တော့အဲ့ဒီမင်းသမီးမှလည်းအပြည့်အနာစာတွေရှိကြပါပဲ။ဒါပေမဲ့လူပြိုပေါက်ကလေးဟာအဲ့ဒီအပြည့်အနာစာတွေကိုမမြင်ဘူးလေ။မာရီဗောရဲ့ပြဆက်ဒါမှမဟုတ်မူဆေးရဲ့ပြဆက်ထဲမှာတရုတ်ဆောင်တဲ့မင်းသမီးကိုကြည့်ပြီးအရေးအချင်းတွေအပြည့်ရှိနေတယ်လို့ထင်နေတတ်တယ်။မင်းသမီးရဲ့အသက်အရွယ်ကိုလည်းသတိမထားမိတော့ဘူး။ဒီမင်းသမီးရဲ့ပရည်ကလေးတွန့်နေတာကိုလည်းမမြင်တော့ဘူး။သူမြင်နေတာကဇက်စင်ပေါ်မှာဖီးလိမ့်ပြင်ဆင်ထားတဲ့မီးရောင်အောက်ကမင်းသမီးကိုပဲမြင်နေတော့တာကို။အဲ့ဒီမင်းသမီးစိတ်ကောက်တက်တာ။အဲ့ဒီမင်းသမီးမာနာကြီးတာ။ဘဝင်မြင့်တာတွေကိုမမြင်တော့ဘူး။ဘာမှမြင်နိုင်ပါမလဲ။သူကအဲ့ဒီမင်းသမီးကိုကိုယ်တိုင်ကိုယ်ကျတွေ့ဘူးတာမှမဟုတ်ပဲကို။အဲ့ဒီမင်းသမီးနဲ့အတူမှမနေဘူးပဲကို။မိမတယောက်နဲ့အတူနေဖို့ထက်မိမတယောက်အတွက်အသက်ဆုံးဖို့ကပိုပြီးလွယ်တယ်လို့ကြပြဆရာဘိုင်ရွန်ကပြောခဲ့ဘူးတယ်အလားတူပဲစာရေးဆရာတယောက်ကိုချစ်နေတဲ့မိကောင်ပေါ့မကလေးတယောက်ဟာအဲ့ဒီစာရေးဆရာမှာသူ့ဝိထုတွေကဇက်လိုက်တွေမှာရှိတဲ့အရေးချင်းတွေအပြည့်ရှိနေတယ်လို့ထင်နေတတ်တယ်အဲ့ဒီစာရေးဆရာမှာအဆက်အမြစ်ကြိုက်တဲ့ယောဂဖြစ်နေတာအစာမကြေယောဂဖြစ်နေတာအဲ့ဒီစာရေးဆရာပြင်းတာအဲ့ဒီစာရေးဆရာစိတ်တူတတ်တာတွေကိုမမြင်နိုင်တော့ဘူးတယောက်နဲ့တယောက်အနေဝေးနေမှစိတ်ကူးရင်အချက်ဟာကြီးထွားနိုင်တယ်တယောက်နဲ့တယောက်အနေဝေးမှစိတ်ကူးရင်အချက်နဲ့ချစ်ရတာပိုလွယ်တယ်ဒါဖြစ်ရင်တစ်သက်လုံးချစ်နေနိုင်ဖို့အတွက်အချက်ကိုတားရှည်စေဖို့အတွက်ဒီလိုပဲဝေးဝေးနေကြရတော့မှာလားဒီလိုပဲစိတ်ကူးရင်ပြီးအဝေးကချစ်နေရတော့မှာလားဒီလိုပဲအချက်ကိုရင်ထဲမှာတင်းဆဲထားပြီးအုံပုံးချစ်နေတော့မှာလားမဟုတ်ပါဘူးတကယ်တော့ဒီလိုစိတ်ကူးရင်အချက်အုံပုံးချစ်ဟာလဲတကယ်တော့တားရှိမခံပါဘူးအချစ်စီသွားရလမ်းကြောင်းဟာရှည်လျားလေလေချစ်သူတို့ရရှိရပျော်ရွှင်မှုဟာလဲအချိန်အဟုန်မြင်မားလေလေလို့ပြောလို့ရှိကြပါတယ်ဒီစကားမှန်တဲ့တလို့တော့မှန်ပါတယ်ဒါပေမဲ့အဲ့ဒီအချစ်လမ်းကြောင်းဟာကြည်နူးစရာအကွက်ောက်ကလေးတွေကိုဖျက်တမ်းပြီးရင်တော့ပန်းတိုင်ကိုရောက်မှဖြစ်ပေလိမ့်မည်ပန်းတိုင်ကိုမရောက်ဘဲအချစ်လမ်းကြောင်းဟာတောကြီးမြေမဲထဲမှာလမ်းစပျောက်သွားလို့တော့ဘမပျော်ရွှင်မှုကိုရပါတော့မလဲဒီလိုနဲ့စိတ်ကူးရင်အချစ်နဲ့ချစ်နေသူဟာကြာလာတဲ့အခါမှာသူကိုယ်တိုင်ကလည်းအချစ်ခံချင်လာတတ်ပါတယ်ဒါဖြစ်ရင်ချစ်ချင်းအမှုပညာအတက်ပညာကသူ့ကိုဘာတွေတင် जा ပေးလိုက်တယ်လဲအမှုဆေးတွေသုံးဖို့လားပိယဆေးတွေသုံးဖို့လားရှေးကပြလင်္ကာတွေဒဏ္ဍာရီတွေထဲမှာတော့ယောက်ျားတွေကိုညှို့ယူဖမ်းဆားတတ်တဲ့မိန်းမတွေအကြောင်းကိုရေးဖွဲ့လေရှိကြတယ်သီယိုခရစ်တပ်စ်တို့ဩဝိတုခေတုံးကလိုပဲ
ဒီနေ့ခင်မလဲမိမတွေရာယောက်ျားတွေချက်အောင်ဘယ်လိုလုပ်ရမလဲလို့တနေ့ကိုအချိန်ပေါင်းများစွာမေးမြန်းနေကြတယ်။ရာစနစ်ပေါင်းများစွာကြာညောင်းခဲ့တဲ့လူအတွေ့အကြုံကအဲ့ဒီမိကုံကိုအဖြေပေးခဲ့ပါတယ်။အဲ့ဒီအဖြေကတော့ကိုယ့်ကိုယောက်ျားတွေချစ်စေခြင်းဘယ်လိုနေထိုင်ပြုမှုရမယ်ဆိုတဲ့ထုံတမ်းနီးနာတွေပါပဲ။ချစ်သူအချင်းချင်းကြားမှာအထိတ်မတ်ကလေးတွေလှုပ်ကြတာ၊အခမ်းအနားကလေးတွေလှုပ်ကြတာ၊စိတ်ကောက်လိုက်စိတ်ပြေလိုက်လှုပ်ကြတာ။ပလီပလာခရတာတာကလေးတွေလှုပ်ကြတာရှိတယ်။ဒီနည်းအားဖြင့်ချစ်သူတွေဟာတယောက်ကိုတယောက်အချစ်ပြကြတယ်။ဒါကိုကျွန်တော်တို့ကပိုးပန့်မှုလို့ခေါ်လိုက်ကြတယ်။ပိုးပန့်တာဟာလူတွေမှပိုးပန့်ကြတာမဟုတ်ပါဘူး။တိရိစ္ဆာန်တွေလည်းသူရတဲ့နဲ့သူပိုးပန်းတာတွေရှိပါတယ်။တိရစ္ဆာန်တွေရဲ့အရှင်းဆုံးအလွယ်ကူဆုံးပိုးပန်းနည်းတွေကလူတွေရဲ့အရှုပ်ထွေးဆုံးအခက်ဆုံးပိုးပန်းနည်းတွေအစုံအားလုံးကိုကျွန်တော်အတင်းကျုပ်ပြောချင်ပါတယ်။ပိုးနီပန်းနည်းတွေဆိုပါတော့ပိုးတဲ့ပန်းတဲ့အခါမှာတစ်ဖက်ကကိုယ့်ကိုစိတ်ဝင်စားလာအောင်ပထမလှုပ်ပြရတယ်။အဲ့ဒီလိုကိုယ့်ကိုစိတ်ဝင်စားလာအောင်အများသူငါလှုပ်လေရှိတဲ့နည်းတစ်ခုကတော့ကိုယ့်ကိုပြင်ဆင်မွမ်းမံခြင်းပဲ။ပန်းမင်တွေကသူ့အချိန်ရောက်လာတာနဲ့ဖူးပွင့်လာပြီးအသွေးရောင်တွေတောက်လာတယ်။ဒါဟာအလကားပွင့်လာတာမဟုတ်ဘူး။သူတို့စီကိုပန်းဝင်မုံတွေယူခဲ့ကြပါတော့လို့ပိုးမွားကလေးတွေကိုအချက်ပေးလိုက်တာ။ပိုးမွားကလေးတွေကိုဆွဲဆောင်လိုက်တာပါ။ညမှာပိုးစုံကျူးကလေးတွေပိုးစိမ့်ကောင်ကလေးတွေဟာတလက်လက်တောက်ပနေကြတယ်။ဒါဟာအเจ้าမဲ့လက်နေကြတာမဟုတ်ဘူး။သူတို့ကမိတ်လိုက်ဖို့အစင်းသင်းရှိနေကြပြီ။အချက်အတွက်အစင်းသင်းဖြစ်နေကြပြီလို့သူတို့အချင်းချင်းကိုအချက်ပြတာဖြစ်တယ်။အလားတူပဲမိမတွေဟာလည်းအဝယ်စားလှလှပပဝစ်စင်ကြတယ်။လက်ဝဲရနာတွေကိုဆင်မြန်းကြတယ်။ဒါဟာအเจ้าမဲ့ဝတ်တာမဟုတ်ဘူး။ယောက်ျားတွေကမျက်စိကြအောင်သူတို့ကိုရွေးချယ်အောင်ပြင်ဆင်တာဖြစ်တယ်။မြင်ရသူတို့ကိုကြည်နူးရွှင်ပြောင်းအောင်လုပ်ဖို့ကိစ္စဟာမိမငယ်တို့ရဲ့ပန်ခွင့်ဖြစ်တယ်။သူတို့ရဲ့တာဝန်လည်းဖြစ်တယ်။ဒီရည်ရွယ်ချက်ပြီးမြောက်ဖို့အတွက်အားထုတ်ကြတယ်။မိုင်မဲတဲ့မိမပြုတ်ကလေးတွေကြတော့တိတက်သိမ့်သွင်းဆွဲဆောင်နိုင်တဲ့နှီးတွေကိုအသုံးပြုကြတယ်။အများစုဟာဖက်ရှင်ကိုလိုက်ပြီးဝယ်စားကြတယ်။ဖက်ရှင်ဝယ်စားတာရဲ့အဓိကရည်ရွယ်ချက်ဟာတခြားမဟုတ်ဘူး။စန့်ကျင်ဘက်လိန်ကိုဆွဲဆောင်သိမ့်သွင်းဖို့ဖြစ်တယ်။အချုပ်ဆိုင်ကြီးများအလှပြင်ဆိုင်ကြီးများလက်ဝယ်ရနာဆိုင်ကြီးများဟာယောက်ျားတွေကိုချော့မြူလိုတဲ့မိမတွေရဲ့ဆန္ဒပေါ်မှာတည်ပြီးစီးပွားလမ်းဖြောင်းနေကြတယ်။တချို့မိမတွေကတော့ဟန်ဆောင်လို့ဖြစ်စေအထင်သေးလို့ဖြစ်စေဖက်ရှင်ဝင်စားဆင်ရင်တာကိုလက်လူရှိကြတယ်။ဒါပေမဲ့အလုတ်သမားမှသည်မြို့စားကတော်အထိမိမအားလုံးကဖက်ရှင်ဝင်စားဆင်ရင်မှုကိုလက်ခံနေကြတဲ့အချိန်လက်ခံနေကြတဲ့လူအဖွဲ့အစည်းတစ်ခုမှာဒီလိုဖက်ရှင်ဝင်စားဆင်ရင်မှုကိုလုံးဝလက်လူပြုတာကတော့နည်းနည်းထူးဆန်းပြီးကြောက်တလို့လို့ဖြစ်နေတယ်။ဒီလိုဖက်ရှင်ဝင်စားဆင်ရင်မှုခက်စားလာတဲ့အတွက်အယိုးဆုံးဟာအဆန်းဆုံးဖြစ်လာပြီးအဆန်းဆုံးဟာအယိုးဆုံးဖြစ်သွားတတ်တယ်။အမှန်ကတော့ပြင်ဆင်မွမ်းမံမှုဆိုတာမျိုးဟာသူ့တစ်ခုတည်းဆိုရင်ဘာမှအဓိပ္ပာယ်ရှိတာမဟုတ်ပါဘူး။ရာဖီယယ်အကျိုးခေတုံးကအင်္ဂလိပ်အမျိုးသမီးငယ်များဟာတနေ့ကနေ့မနက်ဆိုရင်ဝီလျံမော်ရီရဲ့အိမ်ကိုသွားလေရှိကြတယ်။သူတို့ဝတ်တဲ့အဝတ်အစားကခရူးရူးပဲ။အဝတ်အစားကပြောင်တကလက်အပြာရောင်ပြီးတော့လယ်ဘင်းမှာပရင်ပတိကလေးကတကုံးလောင်ဆွဲတယ်။ဒါပေမဲ့သူတို့တွေဟာဗီတိုရီယာခေတ်ကုန်ကနေမှခက်စားတဲ့ပြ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 တောက်တောက်ပပတွေဝတ်လေရှိတဲ့ဖက်ရှင်တွေကိုဝတ်စားစင်ရင်ထားကြတဲ့အမျိုးသမီးတွေထဲမှာထင်းထင်းကြီးပေါ်ပြီးထူးခြားနေကြတယ်။အဲ့ဒီခေတ်တွေတုန်းကအမှုပညာတွေပကြီးဆရာတို့ဘာလို့ဆိုရင်အနာဖက်အပြာကြီးကြီးအုတ်ထုတ်ကြီးတွေကိုစောင့်တတ်တယ်။လူငယ်လက်ဝဲစာရေးဆရာတို့ဘာလို့ဆိုရင်တရေချက်ကင်ကြီးကိုဝတ်လေရှိတယ်။ရှိုးကြကြဝတ်တဲ့သူတွေဆိုရင်ကလေးပါခတူအင်းကြီးကိုဝတ်တဲ့။အဲ့ဒီတော့ကခက်စားခဲ့တဲ့ fashion တွေပေါ့။ဒီတော့လူပဲဖြစ်ဖြစ်တိရစ္ဆာန်ပဲဖြစ်ဖြစ်ဖိုးတရဝအမှန်တမ်းများဟာလဲသူတို့ကိုသူတို့မွတ်မံပြင်ဆင်ကြတာကြီးပါပဲ။အဲပြင်ဆင်မွတ်မံခြင်းမရှိတဲ့တရဝဆိုလို့ဒေါင်းပဲရှိတယ်။ဒေါင်းကတော့တဘာဝအမှုပညာကိုအနိုင်ရလိုက်တဲ့ပြည့်ရုပ်တစ်ခုပါပဲ။ဒီတော့စီးပွားရေးအရတာဝန်ကြီးတဲ့အတွက်ယောက်ျားကပြင်ဆင်မွတ်မံခြင်းမပြုသည့်တိုင်မိမကတော့သူ့ကိုယ်သူပြင်ဆင်မွမ်းမံရလိမ့်မယ်။ဒီနေ့ထုတ်ဝေနေတဲ့ American Magazine တွေကကြော်ညာတွေကိုကြည့်လိုက်ရင်မိမဟာယောက်ျားကိုအောင်နိုင်လွှမ်းမိုးဖို့အတွက်ဘလောက်ဆရာထက်တန်စွာကြိုးပမ်းအားထုတ်နေတယ်လဲဆိုတာကိုအလွယ်တကူနဲ့သိနိုင်တယ်။မိမိကိုယ်ကိုမိမိမွမ်းမံပြင်ဆင်တဲ့နည်းနဲ့မိမဟာ
ယောက်ျားကိုစိတ်ဝင်စားလောင်ဆွဲဆောင်တယ်နောက်တနေ့ကတော့အခြားသူများထက်တအောင်လှုပ်ပြခြင်းဖြင့်တစ်ဖက်သားကိုဆွဲဆောင်တယ်ယောက်ျားတယောက်ဟာသူ့ကျွမ်းကျင်မှုကိုပြတတ်တယ်ဒီလိုပြရတဲ့နေရာမှာနှီးတွေကတော့အမျိုးမျိုးရှိသဘောတချို့ငှက်ကလေးတွေဆိုရင်သူတို့ကိုငှက်မတွေသဘောကျအောင်ရေထဲကိုငုပ်သွားပြီးရေထဲကမှော်ပင်ကလေးတွေကိုကိုက်ချီပြတတ်ကြတယ်ပြင်သစ်စာရေးဆရာတဦးဖြစ်တဲ့ရှာဒိုဘရိုင်းကိုအရှိတန်းရောက်ရင်ဘလို့ပစ္စည်းကိုရှာရမှာလဲလို့မေးတော့သူကကြော်ကြားမှုကိုရှာမယ်တဲ့ဒါမှသူ့ကိုလူတွေကချစ်ခင်ကြမယ်တဲ့ဒီနေ့အဖြစ်ရှာဒိုဘရိုင်းဟာအရှိတန်းကိုငုံရှိုးသွားခဲ့တယ်သူပြန်လာတဲ့အခါမှာသူချစ်တဲ့မရန်ဒီနိုအေလီအထွတ်မသိနိုင်တဲ့စာတွေကိုယူဆောင်လာခဲ့တယ်အခြေဝတ္ထုစာရေးဆရာတွေဟာအခြေဝတ္ထုတွေကိုရေးကြတယ်အဲ့ဒီဝိတ္ထုတွေထဲမှာစိတ်လုံရှားပွေကောင်းလောက်သူတို့ရဲ့ခံစားချက်တွေကိုရေးချေပြထားတာကိုမိမတွေသွားတွေ့ကြရတယ်။တခြင်းရေးဆရာတော်တော်များများအားလုံးလောက်ဟာသူတို့ရဲ့မြည်တမ်းမှုတွေစန္ဒတွေကိုတေးသခြင်းစာသားတွေအဖြစ်ပြောင်းပြစ်ခဲ့ကြတယ်။ဒါပေမဲ့တင်းနစ်ချန်ပီယံကတော့သူ့ရဲ့ရိုက်ချက်ပြင်းတဲ့လက်ပြန်ရိုက်ချက်တွေကိုကြည့်ပြီးသူ့အစွမ်းကိုပြချင်တာပေါ့။မော်တော်ကားအမြန်မောင်းသမားကလည်းသူ့အမြန်မောင်းရတာကိုပြချင်တာပေါ့။ဘဲလေးကချေတဲ့ကလည်းသူ့ခြေပြားကလေးတွေဖြက်လက်ကျွမ်းကျင်ပုံကိုပြချင်တာပေါ့အဲ့ဒီထဲမှာယောက်ျားတစ်ယောက်ဟာဒွန်ဝမ်းလို့မိမဆွန်ပြီလို့နာမည်ကြီးလာရင်တော့တော်တော်ကိုအန်ဒီရဲ့များတဲ့စွမ်းအားတွေရှိသွားပြီလို့ပြောရတော့မှာပဲဒီလိုကမျိုးမှာလိမ်မာတဲ့အပြိုကလေးတွေကသူ့ဆွဲဆောင်မှုကိုမခံကြပေမဲ့မိုက်မဲတဲ့အပြိုကလေးတွေကတော့ငါဆွန်နေဆိုတာကိုပြချင်တတ်ကြတယ်ကြော်ကြတဲ့အဲ့ဒီယောက်ျားပြိုကိုပြန်ဘက်တွေတခါတည်းတငယ်ချင်းတွေစီကလူယူနိုင်တယ်လို့ကြွားကျင်တတ်ကြတယ်။အဲ့ဒီစိတ်ဓာတ်ဟာတော်တော်ရှုပ်ထွေးဆန်းကျင်တဲ့စိတ်ဓာတ်ဖြစ်တယ်။အဲ့ဒီစိတ်ဓာတ်ထဲမှာကြွားကျင်တာလည်းပါတယ်။တခြားမိန်းကလေးတယောက်အကောင်းမွန်ရွေးချယ်တာကိုလေးစားအားကျတာလည်းပါတယ်။ခက်ခဲတဲ့အောင်မြင်မှုတစ်ခုကိုအရယူနိုင်ခဲ့တဲ့အတွက်ကိုယ့်ကိုယ်အထင်ကြီးတာလည်းပါတယ်။ငါလိုမိန်းမရှိသေးရဲ့လားဆိုတော့ကိုယ့်ကိုယ်အထင်ကြီးတာလည်းပါတယ်။မိမဆွန်တဲ့ဒွန်ဝမ်းဟာပထမတော့သူကကောင်မလေးတွေကိုရွေးတယ်။ဒါပေမဲ့နောက်ကျတော့သူကအရွေးခံသူဖြစ်သွားပါတယ်။မိမတွေရဲ့နောက်ဆန္ဒတစ်ခုရှိသေးတယ်။အဲ့ဒါကတော့လုံခြုံမှုကိုလိုချင်တဲ့ဆန္ဒပဲ။မိမဟာအားနည်းသူဖြစ်လေတော့ပို့ပြီးအားနွယ်လာလေလေကိုယ့်ကိုအကာအကွယ်သို့မဟုတ်ထောက်ပံ့မှုပေးနိုင်မဲ့အစွမ်းတတ္တိရှိတဲ့ယောက်ျားမျိုးကိုရှာဖွေလာတတ်တယ်။စစ်ဖြစ်နေချိန်တော့ဘာလို့ဆိုရင်မိမဟာစစ်သည်ရဲ့ကောင်းရဲ့ရင်ဘက်ပေါ်ကဒစိတ်တွေကိုရေတွက်နေတတ်တယ်။ငြိမ်းချမ်းတဲ့ကာလဆိုရင်တော့အဲ့ဒီယောက်ျားရဲ့ဉာဏ်ပညာသို့မဟုတ်စီးစိမ်ဥစ္စာကိုကြည့်တတ်တယ်။ယောက်ျားဖို့ကလည်းချစ်သူကိုလက်ဆောင်ပေးခြင်းဟာသူ့မှာစွာတတ္တိဘလောက်ရှိကြောင်းကိုပြသတဲ့သဘောဖြစ်တယ်။ရေခဲငှက်တဲ့ဒင်ကြီးဟာလှပတဲ့ဂဲလုံးကလေးတွေကိုကောက်ပြီးသူ့ငှက်မကိုလက်ဆောင်ပေးတယ်။ငှက်ရွှေဝါဟာတက်ကန်းကလေးတွေသေးရွက်ကလေးတွေကိုကြိုက်ချီပြီးသူ့ငှက်မကိုလက်ဆောင်ပေးတယ်။ဒီအတိုင်းပါပဲလူငယ်ဟာလည်းသူ့ချစ်သူသူ့ရေးစားကိုတိုးမွေးထိုးဆွတ်တာကလေးတွေကော်စော့ကလေးတွေခန်းစည်းကလေးတွေလက်ဆောင်ပေးတတ်တယ်။မိမနဲ့ပြန်လွှားငှက်မဟာသူ့ကျင်ပေါ်ကိုရွေးချယ်ပြီးတာနဲ့အတိုက်အမြုံကိုစိတ်ကူးတော့တာပါပဲ။ချီးမွမ်းပြောဆိုခြင်းဟာလည်းလက်ဆောင်ပေးခြင်းမျိုးပါပဲ။အချစ်ကြပြားတွေအားလုံးလောက်ဟာချစ်သူကိုချီးမွမ်းတာနဲ့ချစ်သူကိုမရလို့မိတန်းတာတွေပဲမဟုတ်လားမိတန်းတာဟာသဘောတော့ကြားစရာကောင်းပါရဲ့ဒါပေမဲ့ကြာတော့နားညီးပြီးညီးငွေ့စရာကောင်းတော့တဲ့ကြီးမွမ်းတာတစ်ခုသာလျှင်လူတယောက်ကိုအချိန်မရွေးကျေနပ်မှုကိုဖြစ်စေတယ်ဘာဖြစ်လို့လဲဆိုတော့အလွန်မောက်မာပါတယ်ဆိုတဲ့လူမျိုးတွေမှာတော့ကိုယ့်ကိုယ်တိုင်ငယ်စိတ်ကလေးတွေရှိနေတတ်လို့ပဲလှပတဲ့မိမတွေမှာသူတို့ရဲ့အသိဉာဏ်နဲ့ပတ်သက်လို့အားငယ်စိတ်ရှိကြတယ်မလုံမလဲစိတ်ရှိကြတယ်အသိဉာဏ်ထက်မြတ်တဲ့မိမကြတော့လေသူတို့ရဲ့ယူပကာနဲ့ပတ်သက်လို့တန်တရားဖြစ်လေရှိကြတယ်။အားငယ်လေးရှိကြတယ်။ကိုယ့်ရဲ့အလှကိုတတိမထားမိတဲ့မိန်းကလေးဒါမှမဟုတ်ကိုယ့်ကိုယ်ကိုမလှဘူးလို့ထင်နေတဲ့မိန်းကလေးတယောက်ကိုသူ့ရဲ့အလှတွေချင်းမွန်ခံသွားဖွင့်ရတာမျိုးဟာတော်တော်ကြည်နူးစရာကောင်းပါလေ။ဒီလိုထုတ်ပေါ်ချီးကျူးခြင်းခံရတဲ့အတွက်အဆက်အကြောက်ကြီးပြီးစိတ်အားညှိုးငယ်တက်တဲ့မိမတွေဟာနေချီမှာပန်းပွင့်တယ်လို့တင်လန်းဝေစာလာတတ်ပါလေ။တချို့မိမတွေမဟုတ်ပါဘူးလေ။ယောက်ျားတွေဟာလည်းတော်တော်ချီးမွမ်းခံခြင်းတဲ့တတ္တဝါတွေဖြစ်ပါလေ။ရ
တချို့ရုပ်ဆိုးအကြီးတန်းမိမများဟာယောက်ျားတွေရဲ့ချစ်မြတ်နိုးခြင်းကိုခံရတာဟာတခြားကြောင့်မဟုတ်ပါဘူးသူတို့ဟာချီးမွမ်းစကားပြောတတ်လို့ပဲဖြစ်ပါတယ်ဘလို့ချီးမွမ်းပြောဆိုရမယ်ဆိုတာကိုသိလို့နားလည်လို့ဖြစ်ပါတယ်လူတွေဟာသူတို့မှာရှိတဲ့အရေးချင်းတွေကိုထုတ်ပေါ်ချီးမွမ်းတာထက်သူတို့မှာမရှိတဲ့အရေးချင်းတွေကိုထုတ်ပေါ်ချီးမွမ်းတာမျိုးကိုပို့ပြီးသဘောကျလေရှိပါတယ်စစ်ဘိုလ်ချုပ်တယောက်ကိုသူ့အောင်ပွဲတွေအတွက်သွားချီးကျူးနေရင်တိတ်ကျေစွတင်မှာမဟုတ်ပါဘူးဒါပဲသူ့မျက်လုံးတွေဘလောက်တောက်ပဝင်းလက်တလဲဆိုတာကိုသွားပြောရင်အကြီးအကျယ်သဘောကျသွားမှာပါနာမည်ကျော်ဝိတ္ထုရေးစာရေးထက်တယောက်ကိုသူ့ဝိတ္ထုတွေကောင်းကောင်းသွားချီးမွမ်းနေတိတ်ဝမ်းသာမှာမဟုတ်ပါဘူးဒါပေမဲ့သူ့ရဲ့လူတီနေပြီးအများတိတ်မကြိုက်တဲ့ဆောင်းပါတူကလေးတစ်ပုဒ်ကိုသွားချီးကျူးခဲ့ရင်ဒါမှမဟုတ်သူတချင်းဆိုပြတာဘလောက်အတန်ကောင်းတယ်ဆိုတာကိုသွားပြီးချီးကျူးတယ်ဆိုရင်တော့ချက်ချင်းစိတ်ဝင်စားပါလိမ့်မယ်မိမတွေမှာလည်းအောင်မြင်မှုအတွက်သူတို့ရဲ့ကိုယ်ပိုင်နီးလန်းတွေရှိပါတယ်မိမဟာယောက်ျားတွေရဲ့အဆကိုစောင့်တတ်တယ်လို့အများအပြားယူဆခဲ့ကြတယ်အမှန်တော့ဒါအပေါ်ရန်ကိုကြည့်ပြီးပြောချင်းတာဖြစ်ပါတယ်ဘာနဲ့ရှော့ကမိမတယောက်ဟာယောက်ျားတယောက်ကိုစောင့်တာတော့မှန်တယ်ဒါပေမဲ့သူစောင့်တာမျိုးကပင့်ကူကရင်ကောင်တကောင်ကိုစောင့်တာမျိုးပဲဖြစ်တယ်လို့ပြောခဲ့ဘူးပါတယ်ကြားမှတွဲကြတဲ့ဒလိရဲ့ရည်ရွယ်ချက်ဟာယောက်ျားရဲ့ရှက်ကြောက်စိတ်ကိုဖျောက်ဖျက်ပြဖို့နဲ့တပြိုင်တည်းမှာသူ့ရဲ့ဆန္ဒများကိုမျိုးသိမ့်တက်စေဖို့ဖြစ်တယ်။ခုခေတ်မျိုးကြီးပြကြီးတွေမှာကနေတဲ့ကာပွဲတွေကတော့ရှေးခေတ်ကကာပွဲတွေကျေးလက်ကာပွဲတွေနဲ့မတူဘူးပေါ့။အဲ့ဒီကာပွဲတွေမှာတော့သွေးသားနှိုးဆတဲ့သဘောတွေကအများကြီးပါတာပေါ့။မိမတွေအတွက်မာယာပရိရဲ့လှုပ်ခြင်းဟာတစ်ခါတစ်ခါမှာအာယုံလွတ်ပြစ်တာကိုကိုကိုအားပေးတာစိတ်ဓာတ်အရာထောက်ခံမှုပေးတာတို့လည်းဖြစ်တတ်ပါတယ်။မရန်ဒီမန်ဒီနိုဟာလူဝီဘီယန်14ကိုအနံ့ရသွားတာကိုပဲစဉ်းစားကြည့်ပါ။သူတို့အဖြစ်လောက်မျောလင်းချက်ကင်းမဲ့တဲ့အဖြစ်မျိုးရှိနိုင်ပါဦးမလား။အဲ့ဒီတုန်းကမရန်ဒီမန်ဒီနိုဆိုတာငယ်ရွယ်နှုတ်ပြတဲ့ရွယ်လည်းမဟုတ်တော့ဘူး။သူနဲ့ဘယင်နဲ့အဆက်အဆံဆိုလို့လည်းသိရှိတာမဟုတ်ဘူး။အရင်တယောက်ဖြစ်တဲ့မရန်ဒီမွန်တက်စပင်နဲ့ရခဲ့တဲ့ကလေးတွေကိုစာပြပေးရတဲ့ဆရာပါမရန်ဒီမွန်တက်စပင်ဟာတိတ်လှပြီးတခါတုန်းကဆိုရင်ဘရင်အပေါ်မှာအလွန်ဩဇာညောင်းခဲ့တဲ့အမျိုးသမီးဒါပေမဲ့မရန်ဒီမန်ဒီနိုဟာလူဝီဘီင်ကိုသူ့ပြိုင်ဘက်မရန်ဒီမွန်တက်စပင်ရဲ့လက်ထက်ကလူယူနိုင်ခဲ့ရုံနဲ့မကဘူးမရန်မွန်တက်စပင်တော့မလုံရဲမမျောလင်းရဲခဲ့တဲ့အရာကိုရအောင်ယူသွားနိုင်ခဲ့ပါတယ်အဲ့ဒါကတော့ဘရင်နဲ့တရားဝင်လက်ထက်ထိမ်းမြတာပဲဖြစ်ပါတယ်ဒါဖြစ်ရင်သူ့အောင်မြင်မှုရဲ့တော့ကြာပါလေအဲ့ဒီအချိန်တုန်းကဘရင်ဟာသူ့ရဲ့မောင်မတူဦးဖြစ်တဲ့မရန်ဒီမွန်တက်စပင်ရဲ့စူပူတောင်းချမ်းတက်တဲ့ဇယိုက်ကိုစိတ်ပြတ်နေခြင်းဖြစ်တယ်ဒီလိုအချိန်မှာမရန်ဒီမန်ဒီနိုဟာအေးဆေးတည်ငြိမ်သူတူအနေနဲ့ချင်းကပ်တယ်ယောက်ျားတွေဟာသူတို့ချစ်တဲ့မိန်းမတွေရဲ့မနာလိုဝန်တုံမှုဒေါသအမျက်ထွက်မှုစူပူတောင်းချမ်းမှုတွေကိုအခိုက်အတန့်အဖြစ်တော့သိခံတတ်ကြတယ်တချို့ဆိုရင်ငြိမ်သက်တဲ့ပင်လယ်ထက်လှိုင်းထန်တဲ့ပင်လယ်ကိုပို့ပြီးသဘောကျကြတယ်။ငြိမ်သက်အေးဆေးတဲ့အချက်အထက်အကွေ့အကောက်တွေအနှိမ့်အမြင့်တွေနဲ့ဖြတ်တန်းသွားရတဲ့အချက်မျိုးကိုသဘောကျတတ်ကြတယ်။ဒါပေမဲ့အများအားဖြင့်တော့အေးအေးချမ်းချမ်းငြိမ်ငြိမ်သက်သက်နေရတာကိုသဘောကျတာကြီးပါပဲ။ကြည်လင်တဲ့စိတ်သဘောရိုးသားမှုနူးညံ့မှုတို့နဲ့တွေ့ရင်သူတို့ဟာအလိုလိုပျော်ကျသွားတော့တာပါပဲ။အထူးသဖြင့်ခရင်ရဲ့မိမတွေကြောင့်စိတ်ပြတ်သွားတဲ့ငကူကစိတ်ကျန်းလူကျန်းယောက်ျားမျိုးဆိုရင်ကျင်နာမှုကိုပို့ပြီးတော့သဘောကျတတ်ပါသေးတယ်လူဝီဘရင်အလုပ်လုပ်တဲ့အခါများမှာဆိုရင်မရန်မန်ဒီနိုဟာဘရင်အပားမှာအမြဲရှိနေအောင်အကျင့်လုပ်ထားတယ်ဘရင်ကလည်းဝင်ကြီးတွေကိုမရန်မန်ဒီနိုရဲ့နန်းဆောင်ထဲကိုဆင့်ခေါ်တယ်ဒီအခါမျိုးမှာမရန်မန်ဒီနိုဟာဝင်ကြီးတွေတင်တဲ့အစီရင်ခံစာများကိုတိတ်ဆိတ်စွာနားထောင်တယ်ဘရင်ကသူ့ကိုကောက်မေးလိုက်တဲ့အခါသူဟာတစ်လျှောက်လုံးနားထောင်ခဲ့ကြောင်းသူတို့ဖက်ကြားတဲ့အစီရင်ခံချက်များကိုနားလည်ကြောင်ပြတဲ့အနေနဲ့ထင်မြင်ချက်ပေးသည်ရှိတယ်။ဘရင်တပားကိုသူ့အလုပ်ကိုသူဂယုတစိုက်လုပ်အောင်သူချစ်တဲ့မိန်းမထက်ပို့ပြီးဂယုဆိုက်အောင်လုပ်ပေးနိုင်တဲ့အတွက်မဒန်မန်ဒီနိုဟာထက်မြက်ပါနဲ့တဲ့မိန်းမတူဦးလို့ဆိုပါတယ်။တကယ်လို့သာမဒန်မန်ဒီနိုကဘရင်ကိုသူ့အလုပ်မှာစိတ်မဝင်စားအောင်လုပ်ခဲ့ရင်နေရာတကာသူကနေရာဝင်ယူလို့ရင်ခဏတော့တီးခံပါပဲဒါပေမဲ့ကြာလာတော့သူ့စရိုက်ကိုမကြိုက်နိုင်ဖြစ်လာပြီ
မကြခင်မှာပဲတခြားမိမတယောက်ဘက်ကိုဥလဲသွားမှသိကြပါတယ်။သူ့တက်ကျွမ်းကျင်နဲ့သူ့တက်ပန်းတဲ့မိမတယောက်ဘက်ကိုပါသွားမှာပဲ။ငှက်တွေဟာသူတို့ကိုယ်ပိုင်တခြင်းတွေကိုဆိုပြီးရေအောက်ကမှော်ပင်ကလေးတွေကိုရှာဖို့အတွက်ရေငုပ်ကြတယ်။ပဇွန်တွေဟာကြောက်ဆောင်တွေကြားတဲ့ကအိုင်ကလေးတွေထဲမှာသူတို့အချစ်စွန်းစားခံဖွင့်ကြတယ်။လူတယောက်ဟာကိုယ့်ချစ်သူအကြောင်းကိုကိုယ်တိုင်ကြပြဆက်မဲ့အစားဘော်ဒလေးရရဲ့ကြပြတပုတ်ကိုသူ့ချစ်သူကိုဖက်ပြတယ်။ဆန်ရယာဆရာဟာသူ့ချစ်သူရဲ့အချစ်ကိုတောင်းခံဖို့အတွက်ရှိုပင်ရဲ့တေးသွားကိုတီးပြရတယ်။ရှိုပင်ရဲ့ဂီတညံဟာနားထောင်သူဂီတချစ်သူတွေကိုစိတ်ကြည်နူးအောင်ဖန်တီးပေးတယ်။ဂီတဟာချစ်သူနူးရဲ့စိတ်ဓာတ်ကိုစိတ်စဉ်တကျရှိတဲ့အလှနဲ့ပြည့်ရှမ်းစေရယ်။ကောင်းကင်ဆန်နဲ့ကြည်နူးမှုကိုပေးတယ်။ဒီနေ့အဖြစ်ဂီတဟာချစ်သူတို့ရဲ့အချစ်ကိုလုံးစော်ပေးတယ်ပြီးတော့ပင်မိုးဆက်နဲ့ဝကနာတို့ဟာချစ်သူဇုံတွဲများကိုပေးစားခဲ့ပြီပဲဟုတ်ပါတယ်အချစ်ဇလန်းများစွာတို့ဟာကြောင်ကြတဲ့ပကြီးပြတိုက်တွေထဲမှာအစပြုခဲ့ကြတယ်ဆိုတာမှန်ပါတယ်ဝိတုကောင်းကြီးတွေဟာမိမနဲ့ယောက်ျားကိုစကားပြောစရာအကြောင်းအရာတွေကိုပေးခဲ့ကြတယ်ဆက်ဆံရမှာနီးပေးလမ်းပြဖြစ်ခဲ့ကြတယ်အကောင်းဆုံးဝိတုကြီးတွေဟာအချစ်ရင်းမှာသင်ငန်းစာတွေဖြစ်ခဲ့ကြပြီအဲ့ဒီသင်ငန်းစာတွေကိုလက်တွေကျင့်သုံးခဲ့ကြသူများကိုပီတိချမ်းသာရစေခဲ့ကြတယ်။ယဉ်ကျေးမှုအစဉ်အတန်းတူညီမှုဟာအချစ်ကိုပေါက်ဖွားစေနိုင်တဲ့ရေကန်မြေကန်ဖြစ်ပြီးအဲ့ဒီအချစ်ဟာလည်းအလွန်အဆင်တန်းမြင့်တဲ့အချစ်မျိုးဖြစ်ပါတယ်။ဆိုရင်ဘူပန်ဇာရီပေါ်လာခဲ့ရင်လည်းဒီတော့ကတွေကိုဖြေဖြောက်ရမှာဒီလိုအစဉ်တန်းမြင့်တဲ့ဝိတုကြီးတွေဟာအများကြီးအကူအညီဖြစ်စေပါတယ်။ယဉ်ကျေးမှုရှိခြင်းဟာအချစ်ပန်းမိန်ကိုစိုက်ပျိုးဖို့ပန်းခင်းပြင်ဆင်ခြင်းဖြစ်ပါတယ်မိမနဲ့ယောက်ျားဟာတယောက်နဲ့တယောက်ဘာသာအယူဝါဒချင်းတူဖို့အမျိုးသားရေးနဲ့နိုင်ငံရေးယုံကြည်ချက်ချင်းတူဖို့ပန်းနိုင်ရင်တူဖို့အရေးကြီးပါတယ်ဒီယုံကြည်ချက်တွေမှာတယောက်နဲ့တယောက်မျှဝေခံစားတက်ဖို့လိုပါတယ်အဲဒီလိုယုံကြည်ချက်တွေကိုမျှဝေခံစားနိုင်ကြခြင်းဟာအချစ်ကိုအံ့ဩစရာကောင်းလောက်အောင်ခိုင်မြဲစေပါတယ်ဘာသာတရားကိုအလွန်အမင်းကန့်ဆိုင်သူများဖို့သူ့လိုဘာသာတရားကိုကန့်ဆိုင်ခြင်းမရှိသူတူအပေါ်မှာရတ္တပံဆွဲမဲစွာချစ်ဖို့ဆိုတာတော်တော်တော့ခက်ပါတယ်ဒီလိုခါမျိုးမှာဘာသာတရားကန့်ဆိုင်သူကမကန့်ဆိုင်တဲ့ချစ်သူကိုဘာသာတရားမှာဆွဲမဲစွာကန့်ဆိုင်လာအောင်လုပ်ချင်တယ်ဒီတော့ဘာသာတရားမကန့်ဆိုင်သူဟာတစ်ဖက်သားရဲ့မျှော်လင့်ချက်ကိုပြိုကွဲမသွားရအောင်ကျွမ်းကျင်ပျော်ပြောင်းဖို့လိုပါတယ်တစ်ဖက်သားရဲ့ယုံကြည်ချက်ကိုလေးစားဖို့လိုပါတယ်ဒီလိုချစ်သူရဲ့အယူဝါဒကိုပြောင်းလဲတက်ဝင်သွားမှသာဒါမှမဟုတ်ရင်လဲချစ်သူရဲ့အယူဝါဒကိုလေးစားမှသာအချစ်ဟာခိုင်မြဲနိုင်ပါတယ်ကိုချစ်သူရဲ့အယူဝါဒကိုမျှဝေတက်ဝင်ယုံကြည်နိုင်မှသာလျှင်ချစ်သူဘဝမှာပျော်ရွှင်မှုကိုရနိုင်ပါလိမ့်မယ်ဒီနေ့အဖြစ်ကျွန်တော်တို့ရဲ့အသိဉာဏ်ပညာဆိုင်ရာအင်အားစုဒါမှမဟုတ်ခန်းစားချက်ဆိုင်ရာအင်အားစုဟာမိမိတို့ရွေးချယ်ထားတဲ့ပန်းနိုင်ကိုအရောက်လှမ်းနိုင်ကြမှာဖြစ်ပါတယ်အချစ်ကတိုက်တွန်းလှုံ့ဆော်လို့လုပ်လိုက်ရတဲ့အရာတိုင်းဟာကြည်နူးစရာပျော်စရာကောင်းလာပါတယ်။လောကမှာအချစ်နဲ့အလုပ်လုပ်ခြင်းကိုမှန်ကန်စွာပေါင်းဆက်ပေးနိုင်တဲ့အရာလောက်ပျော်စရာကြည်နူးစရာကောင်းတဲ့အရာရဲ့လို့တခုမှမရှိပါဘူး။ဒီလိုမှန်ကန်စွာပေါင်းဆက်ပေးနိုင်တဲ့အတွက်ပညာရှင်ဇနီးမောင်နှံတွေအမှုပညာရှင်ဇနီးမောင်နှံတွေဘာသာတရားကိုင်းဆိုင်တဲ့ဥပဒကဥပဒကီဇနီးမောင်နှံတွေအများကြီးပေါ်ထွက်လာခဲ့ပါတယ်။သူတို့ဟာဇနီးမောင်နှံမျှတာမဟုတ်ကြတော့ပါဘူး။ယုံကြည်ချက်တစ်ခုအလုပ်တစ်ခုကိုအတူပူးတွဲလုပ်နေကြတဲ့လူဖော်ကိုင်ဘက်တွေဖြစ်လာကြပါတယ်။ဒီနေရာမှာတော့ပိုးပန်းခြင်းဟာအရာမရောက်တော့ပါဘူး။စိတ်ချင်းသဘောချင်းတတ်ဝင်ယုံကြည်မှုချင်းပေါင်းဖော်မှုဟာအဓိကဖြစ်လာပါတော့တယ်။ပိုးပန်းတဲ့အကြောင်းကိုပြောရအောင်မယ်။ပိုးပန်းမှုတစ်ခုဟာအချိန်တိုးခြင်းတိုးနိုင်တယ်၊ကြာခြင်းကြာနိုင်တယ်တိမ်မွေ့နူးညံ့ခြင်းနူးညံ့နိုင်တယ်။ရိုးစင်းခြင်းရိုးစင်းနိုင်တယ်။ဘလို့ဖြစ်ဖြစ်ပိုးပန်းမှုပြီးရင်တော့အချစ်ဟာပေါ်ပေါက်လာရတော့တာပါပဲ။ဒါပေမဲ့အချစ်ရဲ့အရွယ်မရောက်မီအသေးအပြောင်နှုန်းဟာများလွန်းလာပါတယ်။ဒါကြောင့်မို့အချစ်ကိုဂရုစိုက်ပြီးတင့်လျော်တဲ့အစာအာဟာရကိုတော့ကျွေးရလိမ့်မယ်။ချစ်သူနှစ်ယောက်ကိုတယောက်နဲ့တယောက်ဆွဲဆောင်ကြတဲ့ဆွဲဆောင်မှုတွေမှာအစွမ်းတစုံဆွဲဆောင်မှုကတော့တယောက်နဲ့တယောက်အသက်အဆန်းဖြစ်အောင်လုပ်ဖို့ကိစ္စပါပဲ။အသက်အဆန်းဆိုတော့တယောက်နဲ့တယောက်ဆွဲဆောင်မှုရှိကြတယ်။ဒါပေမဲ့အသက်အဆန်းဟာလဲကြာတော့ရိုးရီတော့တတ်တယ်။
ချစ်စာခင်စာကျင်နာစာမှာတော့တယောက်ကိုတယောက်အသက်တွေ့ရှိချက်တွေလေ့လာခဲ့ကြတယ်။ငယ်ငယ်ကအကြောင်းတွေကိုပြောကြတယ်။မိတ်ဆွေတွေအကြောင်းကိုပြောပြတယ်။သချင်းတွေကိုဆိုပြကြတယ်။ရဲစရာတွေကိုပြောကြတယ်။အပွေအဖက်အယူအယတွေနဲ့ကြည်နူးကြတယ်။ချစ်သူတို့ရဲ့ပျော်စရာနေ့တွေပေါ့။ဒါပေမဲ့ကြာလာတော့ပြောစရာတွေကုန်သွားကြတယ်။တစ်ချိန်တုန်းကရဲစရာကောင်းတယ်လို့ထင်ရတယ်။ရဲစရာစကားတွေဟာလည်းညှင်းဝေးစရာကောင်းသွားပြီးပြင်းချောက်ချောက်ဖြစ်လာတတ်ကြတယ်။ပြောဝဲဆိုင်အောင်တွေထဲမှာတယောက်နဲ့တယောက်စကားမပြောမိကြတော့ပဲငုံငူကြီးတွေထိုင်နေကြတဲ့ဇုံတွဲတွေကိုတွေ့ဘူးတယ်မဟုတ်လားအတူနေရတာကြာသွားလေလေသူတို့နှစ်ယောက်ရဲ့တိတ်ဆိတ်မှုဟာလည်းရှည်လျားလာလေလေဖြစ်လာတော့တာပဲဒါပေမဲ့ဒီလိုဖြစ်လာတာဟာအချစ်ကိုခံစားတတ်တဲ့သူတွေအချစ်ကိုအစဉ်မြဲစမ်းသစ်လက်ဆက်နေအောင်မလုပ်တတ်တဲ့သူတွေမှသာဖြစ်လေရှိပါတယ်တကယ်ချစ်တဲ့သူတွေကတော့ကိုယ့်ချစ်သူရဲ့အတွေးတွေထဲကိုနေ့စဉ်လှည့်ပတ်သွားလာနေရတာကိုပျော်မွေ့တတ်ကြပါတယ်ဥယျာဉ်မှုဟာသူ့ပန်းမင်တွေကြားထဲမှာညနေတိုင်းလှည့်ပတ်သွားလာရတာကိုပြောတယ်လို့ပေါ့တချို့ကတော့ကိုယ့်ချစ်သူအပေါ်မှာတစ္ဆာရှိတယ်။ဘာဖြစ်လို့လဲဆိုတော့အချစ်ကိုအလေးအနက်သဘောထားကြလို့ဖြစ်တယ်။တချို့ကြတော့လည်းအိမ်ကိုတွေ့တာပြီးရှက်တက်ကြောက်တက်ကြတဲ့အတွက်ကိုယ့်ချစ်သူအပေါ်မှာတစ္ဆာရှိကြတာဖြစ်တယ်။အချို့ပျော်ရွှင်တဲ့အိမ်တော်စုများဟာလင်းနေမရနှစ်ယောက်စလုံးကအပြင်လောကကိုထွက်ရတာပြင်လောကနဲ့ဆက်ဆံရတာကိုမနှစ်သက်လို့ကိုယ်တွေ့နေကြအတိုက်အဝန်းကလေးကိုမြင်နေကြပတ်ဝန်းကျင်ကလေးထဲမှာပဲပျော်မွေ့နေခြင်းနဲ့ဆန္ဒကလေးရှိနေကြလို့ပျော်ရွှင်မှုကိုရကြတာဖြစ်တယ်။တနည်းပြောရရင်သူတို့ပျော်ရွှင်မှုဟာကိုယ့်အိမ်ကလေးထဲမှာလုံလုံခြုံခြုံနေလို့တဲ့ဆန္ဒပေါ်မှာတိဆောက်ထားကြတာဖြစ်တယ်။ဒါပေမဲ့တိထက်အချစ်ပြင်းထန်သူဟာသူ့ကိုယ်သူအသက်ဖြစ်နေအောင်လုပ်ရမယ်။ချစ်သူကိုကျေနပ်မှုပေးတဲ့နည်းတွေဟာတစ်နေ့ပြီးတစ်နေ့သုံးဖန်များလာတော့ကြာလာတဲ့အခါရိုးပြီးကုန်ခန်းသွားတတ်တယ်။ဒါပေမဲ့ချစ်သူကိုကျေနပ်အောင်ကြည်နူးအောင်တော့လုပ်ကြရမှာပဲတခါတလေမှာဒီလိုကိုချစ်သူကိုကျေနပ်အောင်တမင်ကြိုးစားမနေရပဲအလိုလိုမသိမသာနေထိုင်ပြောဆိုသွားတာတွေဟာအချစ်ကိုလန့်ဆက်စေပါတယ်အမှန်ကတော့လူတစ်ယောက်မှာဆွဲမက်စရာကလေးရှိနေရင်ဒီဆွဲမက်စရာကလေးဟာဘယ်တော့မှပြုတ်ပြတ်မသွားတတ်ပါဘူးဆွဲမက်ဖွယ်အချစ်ကလေးဟာဘယ်တော့မှကုန်ခန်းမသွားတတ်တော့ပါဘူးချင်းမွေးပါလာတဲ့သူများရဲ့အမှုအရာတိုင်းစကလုံးတိုင်းဟာကြည်နူးစရာကောင်းနေတတ်ပါတယ်။ဇရာရောက်တဲ့တိုင်အောင်ချင်းမွေးဟာကြံ့နေတတ်ပါသေးတယ်။လှပတဲ့မျက်နှာတစ်ခုဟာအိုမင်းသွားတဲ့အခါမှာတော့ကြက်တည်ရှိနေပါသေးတယ်။ဖြူဖွေးနေတဲ့သပင်တွေအောက်မှာတခါကချစ်ခဲ့ရတဲ့အမူအရာနဲ့အပြုံးကိုမြင်ရတာဟာအလွန်ကြည်နူးစရာကောင်းပါတယ်။လူတွေကိုမငြင်းငွေ့အောင်လုပ်တဲ့အတတ်ပညာရဲ့လို့မရှိတော့ဘူးလား။လူတွေမငြင်းငွေ့အောင်လုပ်တဲ့တော့ချက်ကတော့ပင်ကိုအနေထားအတိုင်းရှိဖို့ပါပဲပင်ကိုမဟုတ်တဲ့တဘာဝမကြတဲ့အပြုတ်မှုတစ်ခုဟာချစ်ခင်နှစ်လိုဖွယ်မကောင်းပါဘူးဆွဲဆောင်မှုမရှိပါဘူးတဘာဝမကြတဲ့ဟန်ဆောင်တဲ့အပြုတ်မှုတစ်ခုဟာချစ်စရာမကောင်းပါဘူးဟန်ဆောင်လိုက်တဲ့သဘောပေါ်လာတာနဲ့ချစ်စရာကလေးတွေဟာပျောက်ကွယ်သွားတတ်ကြပါတယ်ညံရှိတဲ့ချစ်သူကတော့ကိုယ့်ချစ်သူရဲ့ပင်ကိုဝါသနာပင်ကိုစရိုက်ကလေးတွေကိုထိမ့်သိမ်းထားဖို့ကြိုးစားလေးရှိပါတယ်တချို့ယောက်ျားတွေဟာမိန်းမတွေကိုပုံသွင်းချင်ကြတယ်။အတွေးခေါ်တွေကိုရိုက်သွင်းချင်ကြတယ်။ဝါဒနာတွေကိုအတင်းပြောင်းစေချင်ကြတယ်။ဒါကတော့တသက်မိုင်မဲတာပဲဖြစ်ပါလေ။မိန်းမတယောက်ဟာကိုယ့်ရည်မှန်းချက်တွေကိုယ့်စိတ်ကူးချက်တွေနဲ့မကိုက်ညီပဲကွဲပြားနေတယ်ဆိုရင်မချစ်ယုံပဲရှိပါလေ။ဒါပေမဲ့အဲ့ဒီမိန်းမကိုရွေးချယ်မိပြီးချစ်မိပြီဆိုရင်လည်းသူ့ရဲ့ဖွံ့ဖြိုးတိုးတက်မှုကိုတားဆီးနှောက်ယှက်ခြင်းမပြုသင့်ပါဘူး။မိတ်ဆွေဆက်ဆံရေးမှာပဲဖြစ်ဖြစ်အချစ်မှာပဲဖြစ်ဖြစ်ကျွန်တော်တို့ဟာဟန်မဆောင်ရတဲ့ဆက်ကြောက်အားနာမဖြစ်ရတဲ့သူတွေနဲ့တွေ့ရတာကိုပျော်တတ်ကြပါတယ်။လိမ္မာတဲ့ချစ်သူဟာตายရတဲ့နေရာများမှာကိုယ့်ချစ်သူနဲ့တွေ့နိုင်အောင်အမြဲတည်းထားရွေးချယ်လေးရှိကြပါတယ်။လက်ထက်ပြီးကစကျင်စာဦးဇနီးမောင်နှံတို့ပြားရည်စင်ခီးထွက်တဲ့အင်မတန်ကောင်းတဲ့ဓလေ့ထုံးစံဟာအဲ့ဒီစိတ်ကူးအဲ့ဒီအတွေ့ကပေါ်ထွက်လာခြင်းဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီပြားရည်စင်ခီးတွေဟာတိတ်ပြီးမကြဖို့တော့သတိပြုတဲ့အချစ်ဝင်နေတဲ့မိမတယောက်ဟာသူနဲ့လည်းရောကန့်ညီမဲ့ပတ်ဝန်းကျင်ကိုပကတိစိတ်အရာကောင်းကောင်းရွေးချယ်တတ်တယ်။တချို့အမျိုးသမီးများကတော့တဘာဝနဲ့အမှုပညာရဲ့ညှို့တတ်တွေကိုဘလို့တုံးချရမယ်ဆိုတာကိုကောင်းကောင်းသိကြတယ်။သူတို့ချစ်သူတွေဟာဘယ်အချိန်မှလူသူကင်းရှင်းရမှာလွတ်လပ်စွာနေခြင်းတည်းလေ။ဘယ်အချိန်မှရုပ်ရှင်တို့ဇပွဲတို့ကိုတွားခြင်းလဲ။ဘယ်အချိန်မှချစ်သူနဲ့နှစ်ယောက်မျိုးတဲ့ရှောက်လေခြင်းတည်းလေဆိုတာတွေကိုအလိုလိုသိနေတတ်ကြတယ်။
အများအပြားမိန်းမများဟာယောက်ျားတွေထက်လူမှုရေးကိုနားလည်ကြတယ်။ဒါကြောင့်မို့ယောက်ျားတွေရဲ့အချက်နဲ့ပျော်ရွှင်မှုကိုမိန်းမတွေလက်ထဲမှာလွှဲထားတဲ့။ယောက်ျားတစ်ယောက်ဟာကိုယ့်အပေါ်စိတ်ကောင်းစေတနာထားတဲ့မိန်းမတစ်ယောက်ကိုကိုယ့်အပေါ်ယူရကျင်နာတတ်တဲ့မိန်းမတစ်ယောက်ကိုညှင်းငွေအောင်မလုပ်ချင်ဘူးဆိုရင်အဲ့ဒီမိန်းမရဲ့ဘဝမှာအချက်ဟာဘလောက်အရေးကြီးတဲ့အခန်းကပါနေတယ်လဲဆိုတာကိုနားလည်ထားရလိမ့်မယ်။တဒနာဆိုင်ရာတွေးခေါ်မှုတောင်ထိပ်ဒါမှမဟုတ်အယူအဆဆိုင်ရာတွေးခေါ်မှုတောင်ထိပ်ထပ်မှရက်ပြီးအဲ့ဒီတောင်ထိပ်ကနေမိမတယောက်ရဲ့ရည်မှန်းချက်တွေစိတ်ကူးမြှမ်းချက်တွေကိုအထင်သေးမြင်သေးနဲ့ကြည့်မြင်ခဲ့ရင်အဲ့ဒီယောက်ျားလောက်မိုင်မဲတဲ့လူဟာလောကမှာရှိမှမထင်ဘူးအဲ့ဒီမိမရဲ့အတွေးခေါ်များရည်မှန်းချက်များဟာရိုသာရှင်လင်းပြီးပိုအမြော်မြင်ကြည့်လေတော့ယောက်ျားရဲ့အတွေးခေါ်တွေနဲ့ကွဲပြားခြားနားနေတယ်ယောက်ျားဟာကိုယ်ဇနီးတန်နဲ့စိတ်ဝမ်းကွဲပြားနေတယ်တဘောတာချင်းမတိုက်ဆိုင်ပဲဖြစ်နေကြတယ်ဆိုရင်ငင်းခုန်ချင်းဖြင့်ကိုယ့်ဘက်ကိုပါလာအောင်ဘယ်နည်းနဲ့မှဆွဲဆောင်နိုင်မှာမဟုတ်ဘူးချစ်ခင်ယူရတဲ့နည်းတီးခံမှုတိတ်ဆိတ်နေခြင်းစရဲ့နည်းတွေနဲ့သာလျှင်ကိုယ့်ဘက်ကိုပါလာအောင်ဆွဲဆောင်နိုင်လိမ့်မယ်သူ့ဘဝတစ်လျှောက်မှာမိမဟာအာယုံကြောအားနည်းမှုရဲ့တားကောင်ဖြစ်တယ်ဆိုတာကိုသတိပြုလိမ့်မယ်မိမတယောက်ရဲ့စိတ်ဟာပင်လယ်လိုင်းတွေရဲ့လှုပ်ရှားမှုနဲ့တူတယ်လို့ကျွန်တော်ထင်တယ်ညံမျောမြင်ရှိတဲ့ယောက်ျားဟာဘယ်တော့မှစိတ်ပျက်ခြင်းမရှိဘူးမုန်တိုင်းထဲမှာရောက်နေတဲ့မာလိန်မှုတူလို့သူကရွက်တွေကိုလျှော့တယ်အချိန်အခါကိုစောင့်နေမျောလင်းချက်ထားတယ်မုန်တိုင်းဟာမာလိန်မှုရဲ့ပင်လယ်ချစ်တဲ့စိတ်ဓာတ်ကိုပျောက်ကွယ်သွားအောင်မလုပ်နိုင်ဘူးကိုချစ်သူကိုညီးငွေမသွားစေဖို့အတွက်နှုတ်နှစ်ဖက်စလုံးကလိုက်နာရမယ်စီကံတွေရှိတယ်ပထမချက်ကတော့တိတ်ပြီးခင်မင်ရင်းနှီးလာတဲ့အခါများမှလဲပထမဆုံးချိန်တွေ့ဆမှာတုန်းကလိုပဲတယောက်နဲ့တယောက်ရင်ကျေးတိမ်မွေးမှုကိုပြသဖို့ဖြစ်တယ်။အမျိုးကောင်သားသမီးများဟာပင်ကိုအားဖြင့်ရင်ကျေးတိမ်မွေးတဲ့သဘာဝရှိတတ်ကြတယ်။စကားပြောရင်လည်းရင်ကျေးတိမ်မွေးတဲ့သဘာဝရှိတတ်ကြတယ်။စကားပြောရင်လည်းရင်ကျေးတိမ်မွေးတတ်ကြတယ်။ဒုတိယအချက်ကတော့ဘလို့အခြေအနေမျိုးမှာပဲဖြစ်စေဟာတညံပျော်ရွှင်ကြည်နူးတဲ့စိတ်ထားမျိုးရှိရမယ်။ကိုယ့်ကိုယ်လောင်ပြောင်တယောပြစ်နိုင်ရမယ်။တယောက်နဲ့တယောက်ကြားမှာရှိတဲ့သဘောကွဲလဲခြင်းများကိုအရေးမကြီးဘူးလို့သဘောထားနိုင်ရမယ်။မကြီးတဲ့ချက်တွေကိုစုပြုံမျိုးသိပ်ပြီးအရေးတကြီးထားနေတာမျိုးမဖြစ်စေရဘူး။အတိတ်ကရန်ဖြစ်ခဲ့တာတွေကိုတွေးခြင်းဖြင့်ပြစ္ဆုတ်ပံစိတ်ဆင်းရဲမှုကိုပိုကြီးမားနှက်ရှာအောင်မလုပ်ရဘူး။တတိယအချက်ကတော့ကြိုးချောင်းညီညွတ်တဲ့အတိုင်းအတာအထိချစ်သူနှုတ်ဦးကြားမှာမနာလိုဝင်တိုမှုရှိအောင်လုပ်ပေးရမယ်။သဘောကတော့ချစ်သူနှုတ်ဦးကြားမှာတယောက်ကိုတယောက်ဥပိ္ပခာပြုထားတာမျိုးမေုံသင်္ကာဖြစ်နေတာမျိုးမရှိသင့်ဘူးတရားကိုတရားဥပိ္ပခာပြုတာမျိုးမေုံသင်္ကာဖြစ်တာမျိုးဟာနှစ်ယောက်စလုံးကိုနာကျင်စေတယ်စတုထအချက်ကတော့တခါတရံမှာခွဲခွာနေခြင်းအပြင်အချက်ပုံဆောင်ခဲကိုအစ်စ်ဖြစ်အောင်လုပ်ပေးတာမျိုးရှိရမယ်ချစ်သူနှစ်ဦးသို့မဟုတ်လင်းနေမရတို့အချက်မှခွင့်ရရှိယူခြင်းဟာအန္တရာယ်များတော့လဲအဲ့ဒီခွင့်ရများဟာလဲတိတ်မကြဘူးဒီကြားထဲမှာစာချင်းအဆက်အသွယ်တို့ဘာလို့လဲရှိနေမယ်ဆိုရင်တော့အကျိုးများနိုင်ပါတယ်။တခါတလေကျတော့လူနှစ်ဦးဟာတိတ်အတွေ့များကြလို့ဖြစ်စေပြင်းရည်နေကြလို့ဖြစ်စေသူတို့နှစ်ယောက်ရဲ့ဇကားတွေထဲမှာကျင်နာနုညံ့တဲ့အတန်တွေယောပါလာတတ်ကြတယ်။ဒီလိုအခါမျိုးမှာတယောက်နဲ့တယောက်စာတွေအပြန်အလှန်ရေးပြီးအဲ့ဒီပျောက်ဆုံးစပြုနေတဲ့ကျင်နာမှုကိုပြန်လည်ရယူတဲ့နဲ့နောက်ဆုံးအချက်ဖြစ်ပြီးလူတွေသတိမပြုမိတဲ့အချက်ကတော့ကိုယ့်ချစ်သူကိုဆက်လက်ပိုးပန်းနေဖို့ပါပဲ။ဘလို့ဖြစ်တာလဲကျွန်တော်နဲ့သူချစ်နေကြပြီဗျဒါမှမဟုတ်အကျင့်လင်မယားဖြစ်နေကြပြီဗျဒါကိုဆက်ပြီးပိုးတာပန်းတာတွေလုပ်နေရအောင်မှလားလို့မေးကောင်းမေးကြလိမ့်မယ်ကိုချစ်သူကိုကိုယ်တိုင်ကညီးငွေနေပြီဆိုရင်တော့ကိုချစ်သူမညီးငွေအောင်ဆက်လက်စူးစမ်းနေခြင်းဟာအချီးအနှီးသောအတတ်ပညာတစ်ခုပဲဖြစ်ပါလိမ့်မယ်ဒီတော့ကိုတိုင်ကသူ့အပေါ်မှာညီးငွေခြင်းမဖြစ်အောင်လုပ်တဲ့အတတ်ပညာများကောမရှိတော့ဘူးလားဒါမှမဟုတ်ရင်လဲလောကမှာလူနှစ်ဦးရှိတယ်အဲ့ဒါကတော့တစ္ဆာရှိသူနဲ့တစ္ဆာမရှိသူဒါမှမဟုတ်ပြောင်းလဲတတ်သူနဲ့မပြောင်းလဲတတ်သူတို့ဖြစ်တယ်။ကိုကတမျိုးဖြစ်နေရင်ဟန်ဆောင်မနေတာကောင်းတယ်လို့ပဲကျွန်တော်တို့ပြောင်းဖွင့်ပြောပြကြရတော့မှာလား။ကျွန်တော်အဖြေကတော့အခြားနေရာများမှာလိုပဲဒီနေရာမှာလည်းသဘာဝအဖြေတွေကပေးထားပြီးဖြစ်ပါတယ်။ဒီအဖြေတွေကိုကျွန်တော်တို့ကရှာကြည့်ပြီးအဖြေပြည့်နဲ့ညှိနှိုင်းတွက်ချက်ကြည့်ဖို့ပဲလိုပါတယ်။လူတွေဟာမွေးလာကလေးကပြောင်းလဲခြင်းမရှိမွေးဖွားလာကြတာမဟုတ်ပါဘူးပြီးတော့သူတို့ရဲ့အချက်တွေမှာလဲအပြောင်းအလဲတွေကိုတွေးခဲ့ကြုံခဲ့ကြရတာပါ
တချင်းကတော့စိတ်တဲ့အရာချစ်ချစ်ခင်ခင်ပျော်ပျော်ပါပါပလီပလာခရတတနေခြင်းကြတယ်ဒါပေမဲ့အေးဆက်ဆက်ထုံထိုင်းတိုင်းချစ်သူနဲ့တွေ့ကြရတယ်ဒီလိုခါမျိုးမှာသူတို့ကကျင့်ဝတ်ကိုစောင့်ထိန်နေရင်သူတို့မှာတစ္ဆာရှိတယ်လို့တော့ပြောနိုင်ပါရဲ့ဒါပေမဲ့ပျော်ရွှင်မှုကိုတော့မရကြဘူးကျင့်ဝတ်ကိုစောင့်ထိန်ခြင်းမပြုခဲ့ရင်တော့သူတို့ဟာသူတို့ကျင့်တဲ့ချစ်သူမျိုးကိုမတွေ့မချင်းကြီးစားရီတယောက်ပြီးတယောက်ထဲလဲထားပြီးတစ္ဆာမဲ့တဲ့ဘဝကြီးစားတယောက်ပြီးတယောက်တွဲနေရတဲ့ဘဝမျိုးကိုရောက်နေအောင်မှာပဲသူတို့ကျင်တဲ့သူကိုတွေ့တော့မှာပဲသူဟာရုတ်တရက်ချင်းချင်းကျသွားတော့မှာပဲတင်းလျော်တဲ့အဖော်ကိုတွေ့တာနဲ့ကြီးစားတယောက်ပြီးတယောက်ရှောက်တွဲနေတဲ့ဘဝဟာရုတ်တရက်အဆုံးသတ်သွားတယ်ဒါတွေကတော့ခန္ဓာကိုယ်အပြင်တည်ငြိမ်မှုမရှိတဲ့သဘောကိုပြတဲ့ဥဒ္ဒဟာယုံတွေပါပဲထားပါတော့ဒါဖြင့်စိတ်တဲ့အရာမတည်ငြိမ်မှုတွေရှိကြတော့လဲယောက်ျားတွေဟာအမြဲတမ်းသွေးသားတောင့်တမှုရှိနေကြတာမဟုတ်ပါဘူးမိမတွေကတော့မကြခဏဆိုသလိုအေးဆက်နေလေးရှိကြတယ်ဒါကြောင့်မို့မိမကိုအောင်မြင်ခဲ့ရင်ယောက်ျားဟာသူ့ကိုယ်သူဂုဏ်ယူချေနှက်လို့မဆုံးတော့ဘူးကိုယ့်ကိုယုံကြည်ချက်မရှိတဲ့မိမသို့မဟုတ်ယောက်ျားတစ်ယောက်ရဲ့မာနကိုအစာကျွေးရတယ်ဘိုင်ရွန်ဟာပထမဆုံးအကြိမ်အဖြစ်မိမပြိုကလေးတစ်ယောက်ကိုချစ်တော့အဲ့ဒီမိမပြိုကလေးကကျမကရှင့်လိုမစွမ်းမတန်ဒုက္ခိတာတယောက်ကိုဘယ်နဲ့လို့စိတ်ဝင်စားမှလဲလို့ပြန်ပြောလိုက်တယ်။ဘိုင်ရွန်ဟာသူ့တသက်မှာဒီစကားကိုဘယ်တော့မှမမေ့နိုင်တော့ပဲမိမတွေကိုလက်စားချီတော့တာပဲ။မိမတယောက်ဟာသူ့တီကျွမ်းခဲ့တဲ့အဆက်တယောက်ကိုရုပ်ရည်ချက်ချင်းအဆက်ဖြတ်ချင်းဖြတ်ပစ်လိုက်တယ်။ဘာဖြစ်လို့လဲဆိုတော့သူ့ကိုယ်သူအယုတ်ဆိုးတယ်လို့ယူဆလိုက်လို့ပဲ။သူ့အဖို့ကိုယ့်ကိုရိုသေလေးစားမှုကိုအားဖြည့်ပေးဖို့လိုတယ်လေ။စေကူရင်နဲ့တနည်းပြောရရင်တကယ့်ဘဝနဲ့ကင်းကွာတဲ့ကလေးဘဝတစ်ခုဟာဘယ်တော့မှအကောင့်ထဲပေါ်လို့မရနိုင်တဲ့ဘယ်တော့မှဖြည့်ဆွမ်းခြင်းမပြုနိုင်တဲ့စိတ်ကူးစိတ်တန်းတွေကိုမွေးဖွားပေးတတ်ပါတယ်။ Shadow Brian ဟာမိမတွေကိုတယောက်ပြီးတယောက်ထယ်လဲတွဲခဲ့တယ်။ဘာဖြစ်လို့လဲဆိုတော့သူငငယ်တုန်းကသူဟာရမတ်သွေးတိတ်ဆူပြီးအဲ့ဒီရမတ်ကိုပြေပြောင်းအောင်ဖြည့်ဆွမ်းနိုင်တဲ့မိမမျိုးကိုရှာခဲ့တယ်။မငယ်အနောင်တွေတယောက်ပြီးတယောက်ယူခဲ့ပေမဲ့ပြေပြောင်းခြင်းမရှိပါဘူး။အသက်ကြီးလာတော့သူ့စိတ်ကူးထဲမှာစံပြထားခဲ့တဲ့မိန်းမမျိုးဖြစ်တဲ့ဂျူလီယက်ရီဂါမီယာကိုတွားတွေ့ခဲ့တာပါဘာသာတရားမှာတကယ်သီလစင်ကြယ်မြင့်မြတ်တယ်ဆိုတာအကျင့်တွေကိုအရန်ကျင့်တရားဘာဝနာတွေကိုအရန်အားထုတ်တိုင်ဖြစ်တာမဟုတ်ဘူးမိဝါဒတရားအရမိမိကိုယ်ကိုမိမိနှိမ်ချခြင်းတနာကျင်တာခြင်းအလုဒါနာပေးခြင်းစတဲ့အရာတွေလုပ်ရင်လည်းမြတ်တဲ့ဖြစ်ပါပဲအချက်မှလည်းအလားတူပါပဲစစ်မှန်တဲ့အချက်ဆိုတာအာသာရမတ်တွေကိုပြနေတာမျိုးမဟုတ်တင်ပါဘူးနေစဉ်နေထိုင်မှုဘဝမှာပြည့်စုံပြီးပြည့်ပြည့်ညီညွတ်မှုရှိမှသာလျှင်ရနိုင်ပါတယ်ပုံဝိတုတစ်ခုရှိပါတယ်တခါတော့ကသီလရှင်ကလေးတဦးဟာရှင်ထရီဇာစီကိုတွားပြီးတော့တရားတောင်းပါတယ်ဒီသီလရှင်ကလေးကတော့သူ့ကိုသူတော်စင်ရှင်ထရီဇာကတကောပြားရိတ်ဟာတွေကိုပြတော့မှာပဲလို့ထင်တာပေါ့ဒါပေမဲ့ရှင်ထရီဇာကသူတီထောင်ထားတဲ့သီလရှင်ကျောင်းကိုခေါ်သွားတယ်။ပြီးတော့အဲ့ဒီကျောင်းမှာဆင်းရဲဒုက္ခတွေ၊ပင်ပန်းတဲ့အလုပ်တွေ၊ဆုံးရှုံးမှုတွေနဲ့ကြုံခဲ့ရတယ်။နောက်ဆုံးတော့သီလရှင်ကလေးဟာမနေနိုင်တော့ပဲသူ့ကိုမြင့်မြတ်တဲ့တရားထုကိုပြမယ်ဆိုတာဘယ်တော့ပြမှာလဲလို့မေးတယ်။ဒီတော့ရှင်ထရီဇာကတရားထုတရားမြတ်ဆိုတာတခြားမဟုတ်ဘူး။ဘဝရဲ့ဒုက္ခတွေကိုနေ့စဉ်နဲ့အမျှချစ်ခင်မှု၊စိတ်ရှည်မှုနဲ့ရင်ဆိုင်နိုင်တာဟာတရားပဲ။တို့เจ้ามาတို့จิตနေတဲ့အရာဟာအဲ့ဒီတရားပဲလို့ပြန်ပြောပါတယ်အချက်ကံကောင်းသူများဟာအံ့ဩစရာကောင်းလောက်ချက်နိုင်စွမ်းရှိကြတယ်တို့ရဲ့ချက်နိုင်စွမ်းဟာဘာနဲ့အလားတရံတူတယ်လဲဆိုရင်ຫນွေဥယျာဉ်များနဲ့တူတယ်အဲ့ဒီຫນွေဥယျာဉ်များမှာနေကြီးကလည်းရွှန့်ရွှန့်လဲ့လို့ຫນွေထွေလို့လောကကိုချော့မြူတိတ်လို့တိမ်စတိမ်မြင်ဆိုလို့တခုမှမရှိဂျန်ဝဲလွင်မြင်တဲ့ကအသေးငယ်ဆုံးဆိုတဲ့ရွာငယ်စနပုတ်ကလေးကလည်းနေကြီးထဲမှာလှလို့ဒီလိုကြီးမွားစရာကောင်းတဲ့နေမျိုးဒီလိုမျိုးလေးချက်တွေပြေရှမ်းစေတဲ့နေမျိုးဟာကျွန်တော်တို့ကိုနောင်လာတော့မဲ့မဲမောင်တဲ့မုံတိုင်းကြီးကိုရင်ဆိုင်နိုင်စွမ်းရှိအောင်ခွန်အားတက်တီကိုပေးခဲ့တာအမှန်ပဲနေရက်တွေပဲဖြစ်ဖြစ်အချက်ပဲဖြစ်ဖြစ်လောကမှာရှိရှိသမျှအရာအလုံးဟာသူ့တတန်းစရင်ကုံဆုံးမေးရကြရမှာဖြစ်လေတော့ကျွန်တော်တို့ဟာနေရက်ကိုသာချစ်တဲ့ယုံမကပဲမုံမိုင်းပြာကြီးနေများစောင်းနှင်းမြူများနဲ့ရှေလျားတဲ့စောင်းညများကိုလည်းချစ်တတ်ရပေလိမ့်မယ်။ဒါကြောင့်မို့စာရေးဆရာကြီးအေဘေဘွန်နကအယောသာစင်ကြယ်ဆုံးအချက်တည်း
ပန်းရိုက် positive ဝက် ပန်းရိုက် မပါသော positive ဝက် ဖြင့် ချုပ်ထားသော ဝိယုံ နှင့် တူ၏ ပန်းရိုက် မပါသော ပိုးစား သည် အဖိုးတန် ၍ ထူးခြားသော အသားရောင် ရှိသဖြင့် ပန်းရိုက် မပါသော အဆကို ပန်းရိုက် စားထက်ပို၍ သဘောကျပေ ၏ လို့ ရေးခဲ့ဖူးပါသည် ချက်စခင်းစား ကျင်နာစမှာ ယမက်ရဲ့ ဘေးမှာ မရေတည့် နှင့် ဝင်ရောက်လာပြီး နောက်မှာ ပိုင်ဆိုးမှု နှင့် ထဲထဲဝဝ ရက်လိုက်တဲ့ တည်ငြိမ်ပြီး နူးညံ့သိမ်မွေ့တဲ့ ပျော်ရွှင်ချမ်းမြေ့မှု ဆိုတာ ဘလို့အရာမျိုးလဲ ဒါမှမဟုတ် ယမက်ကနေမွေးဖွားလာတဲ့ ယမက်ကိုကျော်လွန်သွားတဲ့ အဲ့ဒီအချက်ဟာ ဘလို့အရာလဲ ဘာနဲ့ပြုလုပ်ထားသလဲ အဲ့ဒီအချက်ကို ယုံကြည်မှု အလေးအကျင့်နဲ့ မျက်နှာမှုကို ဖွဲ့စည်းပြုလုပ်ထားခြင်းဖြစ်တယ် များသောအားဖြင့် ကျွန်တော်တို့လူသားတွေအားလုံးလောက်ဟာ ကျွန်တော်တို့ကိုလိန်လဲကြတယ် ဒါပေမဲ့ အနည်းစုကတော့တကယ်စစ်မှန်တဲ့ ယူသားမှုနဲ့ ပွင့်လင်းတဲ့ မျိုးသား မျိုးသမီးကို တွေ့လိုက်ရလို့ ပျော်တဲ့အရသာကို ကောင်းကောင်းသိပါတယ် ဘလို့အခြေအနေမျိုးမှာဖြစ်ဖြစ် ကျွန်တော်တို့ရဲ့စိတ်အလိုဆန္ဒအတိုင်း လက်ရောနေတိုင်းနဲ့ ကျွန်တော်တို့တွေ အခက်အခဲကြုံရင် ကျွန်တော်တို့ကိုစွန့်ပစ်ပခွာသွားပဲ ကျွန်တော်တို့နဲ့အတူယက်တည်တဲ့ အမျိုးသား မျိုးသမီးကို တွေ့ရလို့ ပျော်ရွှင်တဲ့အရသာကို ကောင်းကောင်းသိကြပါတယ် အချို့သောသူအနည်းငယ်တို့သာလျှင် ယုံကြည်စိတ်ချခြင်းဆိုတဲ့ အဖွယ်ခံစားမှုကို နားလည်ကြပါတယ် သူတို့ကနေ့စဉ်နေ့တိုင်း အနည်းဆုံးလူတစ်ယောက်ကိုသာလျှင် လေးလံလှတဲ့ ခမောက်စွန်းကို မဖွင့်ပြီး ပြလေရှိပြီး လွတ်လပ်စွာ အသက်ရှူကြတယ် သူတို့ရဲ့ မျက်နှာနဲ့ သူတို့ရဲ့ နှလုံးသားကို ကြောက်ရွံ့ခြင်းမရှိ ဖွင့်လှစ်ပြသလေရှိပါတယ် ယုံကြည်စိတ်ချခြင်းဟာ အလွန်အဖိုးတိုက်တန်တဲ့ အရာဖြစ်ပါတယ် အလွန်ရေးကြီးတဲ့ အပြုတ်မှုများမှာပင်လျှင် ယုံကြည်စိတ်ချမှုက ဆွဲလန်းနှစ်သက်ဖွယ်ကို ဖြစ်စေပါတယ် ငယ်စဉ်တုန်းကတော့ မိမနဲ့ယောက်ျားဟာ 2 ယောက်သားပွေ့ဖက်နိုင်ပေမဲ့ အထီးကျန်ချင်းကလေးတွေကို လိုက်လံရှာဖွေခဲ့ကြတယ် ခုတော့တယောက်ကိုတယောက်ယုံကြည်စိတ်ချစွာ တိုင်ပင်နှိမ့်တော့ဖို့ အထီးကျန်ချင်းကလေးတွေကိုလိုက်ရှာကြတယ် 2 ယောက်အတူတွဲလမ်းလျှောက်ကြတာဟာ ငငယ်ကချင်းပြီးတွေ့ကြတာလို့ အရေးကြီးတာတယ် သူတို့နှစ်ယောက်ဟာတယောက်ကိုတယောက် လုံးဝနားလည်တယ်လို့ ခံစားမိကြတယ် တယောက်မှာစိတ်သောကဖြစ်လာရင် အခြားတယောက်ကကိုယ်ခန္ဓာမှာ နာကျင်သည့်အထိ ဖြစ်ရတယ် တယောက်အတွက်ဆိုရင် တယောက်ကအသက်ကိုယ်တော်ဆွန့်သည့်အထိ ဖြစ်ကြရတယ် ဒါကိုတယောက်ကလည်းသိတယ် ဒီလိုခံစားချက်မျိုးကို မိษွေတငယ်ချင်းကြားမှာလည်း တွေ့ရတတ်ပါတယ် ဒါပေမဲ့ ချွင်းချက်မရှိပြည့်စုံတဲ့ မိษွေတငယ်ချင်း အချက်မျိုးဆိုတာကတော့ အလွန်ကိုရှားပါတယ် ဒါပေမဲ့ အချက်ကတော့ အယိုးဆုံး အထုံထိုင်းဆုံး လူတယောက်ကိုယ်တော်ညံ့အမျော်မြင်ရှိလာပါစေတယ် သူတို့အခြေရဲ့စာအုပ်ပေါက်ချိန်ကို ရောက်နေတဲ့ ပျော်ရွှင်ချမ်းမြေ့တဲ့ ဇနီးမောင်နှံတို့ရဲ့ ဘဝကို ဘလို့ဖော်ပြရမလဲ အချက်နဲ့ရဲ့မျက်နှာဟာ သင်္ခါရသဘောကိုမလွန်ဆန်နိုင်တဲ့ မျက်နှာဖြစ်နေပေမယ် အဲ့ဒီအချက်နဲ့ကနှစ်တပါးပဲဖြစ်နေသေးတယ်ဆိုတာကို ဘလို့ဖော်ပြရမလဲ ပါရမီထူးကျွန်တဲ့ တေးပြူစာဆိုအကျော်မော်တို့ကရေးဖွဲ့ပြီး တီးလုံးပြထားတဲ့ ပျော်ရွှင်ချမ်းမြေ့တေးသံစုံတစ်ပုဒ်ဟာ ကြီးကျယ်ခမ်းနားရပေလိမ့်မယ် တာမန်ဂီတသမားတို့ကတော့ စုညံပြင်းထန်တဲ့အကြောင်းတွေကို ရေးပွဲဆက်ဆွေရမှာ တာကျင်တာလိမ့်မယ် ပါစစ်ဖ် တချင်းကြီးရဲ့ ပနာမခြေစင်းပတ်ရဲ့ကျင်လင်တဲ့တက်တန်ဟာ ကြားရသူရဲ့ဝိညာဉ်ကို မကြုံစဘူးထူးခဲ့တဲ့ ဝေယံအမျက်စီကိုပို့ဆောင်ပေးနိုင်တယ် တေးပြူစာဆိုကြီး ဖရန့် ရဲ့ လီကီကျူတေးသွားကြီးနဲ့ ဖော်ရီရဲ့ လီကွန်ရန်ဟာ ဖြိုဖျက်လို့မရတဲ့ ဟာမိုနီရဲ့ သဘာဝကျပြီးအားကောင်းတဲ့လက်တန်ကို ဖော်ပြရမှာ စကားတွေနဲ့ပြောရတာထက် များစွာထိရောက်နိုင်တယ် ကျွန်တော်ဟာ ခက်ဆော့ဆော့တုန်းက ရီကွန်ရန်တချင်းတစ်ပုဒ်ကိုရွတ်ပြခဲ့တယ် ဒါပေမဲ့ပြည့်စုံအပြစ်ကင်းတဲ့ အချက်တချင်းတစ်ပုဒ်ထဲမှာ တေကျင်းတရားဆိုတဲ့သဘောဟာ ငေါ်တူးတဲ့အတန်တစ်ခုဖြစ်နေတယ် ကိုဗင်ထရီ ပတ်မိုးရဲ့ ကဗျာတစ်ပုဒ်မှာ သူ့အဖို့ကဗာလောကကြီးတစ်ခုလုံးဖြစ်ခဲ့တဲ့ မိမတယောက်ရဲ့အလောင်းကိုတွေ့တဲ့အခါမှာ ခံစားရတဲ့လူတယောက်ရဲ့ စိတ်ပြတ်အားငယ်မှုကိုဖော်ပြထားတယ် သူ့ကိုစွန့်ခွာသွားရပါမလားဆိုပြီး အဲ့ဒီမိမကို ဝန်းနေစွာ တန်းတားစွာ ကျင်နာသိမ်မွေ့စွာ သူ့အပြစ်တင်နေ ဒီအရာဟာ မင်းရဲ့ခံနာပြီး တီကြီးသိမ်မွေ့တဲ့အမှုအရာမဟုတ်ပါလားကွယ် အချစ် တခြားသူတွေကို ဘယ်တော့မှပူဆွေးအောင်မလုပ်တတ်တဲ့မင်းဟာ ဒီဇူလိုင်ညနေခင်းမှာ မပီသားတဲ့ရုတ်တရက်စကားတခွန် ထိတ်လန့်တဲ့မျက်လုံးနဲ့ အနံကလေးတစ်ချက်မပါ နှုတ်ဆက်စကားလေးတခွန်မဆိုဘဲနဲ့ နေ့ရက်ပေါင်းများစွာကြာစေမဲ့ မင်းခရီးကြီးကို မင်းထွက်ခွာသွားပုံ ပတ်သက်လို့ မင်းဘယ်တော့မှ နောင်တမရတော့ဘူးလား ဒီအရာဟာ ခန္ဓာပြီးတည်ငြိမ်သိမ်မွေ့တဲ့
没也没有好不的。等下了的波利亚哥没能生奶奶别别留的卢索的得到我的苦婆妈哎呀呀哥蹦下来了姐姐明明清晰的喽按你也来洗吧的。大妹得见的呀哈嘞啊姐姐从这里过偏西亚马肉空阿妹你的吧的。这卡龙啊设备嘛出家的工地卡呢别走呢来读马鸡的乌狗就能追开屋的。对啊哦我妈奶奶就说了爸妈没洗吧乌龟。我不阿妈都卡里头追开亚的包里。我阿丹那些老东啊龙眼里的要呢切开家了包。对啊我给我带起来但是都来他开家的。来他比爸家路的都送多了呗。大妹妹我不阿妈表开亚比比里。阿姑阿姑阿姐龙龙都将过被阿追比都过被的里亚内亚呗路表不的。这老师没告诉阿姐这老提前撇开亚的不阿的小龙吗阿龙阿姐给你表现目过变追奶奶哈不老高的撇对目吧嘞。这路过一马追呢追追过到巴嘞阿对有本阿姐追呢撇被奶奶哈这差了没好吧不。阿姐跟身比撇走呢切将他撇巴嘞。这路追没有哈阿努比人来亚的哭大妈妈把他的亚用机接的哭呢阿拉的人住你吧嘞。切切努比人呢不得路脑松表路的切嘎咯。斯坦的表的是干嘛好吧不。斯坦的过来摩托车嘎加开的是干嘛撇巴嘞。别在的哭过多几笔这个大胆的胆呢虽然呢得不会担心的哭拿场几把。而且切嘛邓肯啥姐秀推三边的人。江夏的人我都都骗的人等下去见那边人嘛没人把对付了奥美吧的。大妹等看啥家人嘛等下拉过的屁屁压压拉的路的他拉米人。我会告诉你哪里没有压拉开人。这个呢这个带看屁屁先把家里的保留过对你说帮助别人开人。哎你看嘛等下把我嘛你表的啊年年面到孙三木两张包裹小比路的买来比较好的。哎孙三木个咯姐姐看哪里啊七八百的。